ွားပလိစေကျန်တဲ့လူလုပ်ပလိကျန်တဲ့လူရတာပေါ့မြတ်စွာဘုရားဘုရားတပည့်တော်တို့သည်ယခုတရားအားထုတ်စေခါ၌မြတ်စွာဘုရားအားနိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးယုတ်နာ၂ပါးတို့ကိုလူဒန်းပါ၏ကတ်လူပါ၏ပူဇော်ပါ၏ခန္ဓာ၅ပါးယုတ်နာ၂ပါးတို့ကိုသူတန်းရသည့်အကျိုးမဲ့ညာပူညာနိဗ္ဗာန်ညာနိဗ္ဗာန်တရားတော်မြတ်ကိုကေသနာတော်မူပါရှင်ဗျာကမထံဆရာဖြစ်တော်မူသောအရှင်သူမြတ်ဘုရားဘုရားတပည့်တော်တို့ဤခန္ဓာ၅ပါးယုတ်နာ၂ပါးတို့ကိုလူဒန်းပါ၏ကတ်လူပါ၏ပူဇော်ပါ၏ခန္ဓာ၅ပါးယုတ်နာ၂ပါးတို့ကိုလူတန်းရသည့်အကျိုးဆရာတော်ဘုရားဤတိအပ်သောဓတ္တရာပရမတ်တရာယုတ်တရာနန္တရာသစ္စာတရားတော်မြတ်ကိုကေသနာတော်မူပါရှင်ဘုရားဘုံ31ဘုံ31ရှိရှိသမျှအနန္တဝေကုံမာနေကိုဂရေရေမာနေဆေဂရေကုံသတ္တဝါရေသတ္တဝါသဗ္ဗေသတ္တာသတ္တဝါအပေါင်းစေကြဝလာသီတာပါကုံကုံမကြံရေမကြံအထက်ဘဝေအောအဝီစီအတိအောဝီစီအတိ31ဘော31ဘောရှင်လေကြကုန်သောဝိနေယအပေါင်းတို့အားအကျွန်ုပ်တို့ဤဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋ္ဌိဌံပါရမီကုသိုလ်အကျွန်ုပ်တို့နှင့်ထတ်တူထမြတ်ညီတူညီမြညီတူညီမြရကြရအောင်ရကြရအောင်အားလုံးကြားကြရမြညီတူညီမြအရိယာသူတော်ကောင်းသူများလောင်းမြအရိယာသူတော်ကောင်းသူများလောင်းမြသုတ္တသောမေတ္တာသုတ္တသောမေတ္တာပြေဝေသောအမြကိုလည်းအကျဉ်ထုတ်တို့ကဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုယနေ့ယခုနောက်ဆုံးနေ့တရားထိုင်ညာသောပုဂ္ဂိုလ်အပေါင်းတို့သည်ယုတ်ဇာတိနန်းဇာတိကိုယခုတထိုင်နေနဲ့သဘောပါပြီးမေညာဖုန်ညာနိဗ္ဗာန်ညာကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များဒီဖြစ်ကြပါစေကဲဆရာလေးမရှူနဲ့တော့နော်မရှူနဲ့တော့ကဲအခုဟောကွက်နဲ့ကျင့်ကွက်နဲ့တသားရကြအောင်သူကတဏှာကြီးလေးပဲကျင့်ချင်းတခါအသားပါသွားမှာဟောဟုတ်တယ်ကဲဒီကြပြင်မှာနာကြီးလေးကတူတူလေးပါတဏှာကြီးတော့ပြည့်ကျင်မှပြည့်မယ်ထိုင်ဝင်လေးရလေထိုင်ဝင်ကုန်မြူသဘောပါဖို့ရည်ကြည့်တယ်အခုသဘောပိုင်းလာသိချပြင်လိုက်
စိတ်ထဲညပြင်းပြီးတော့အဲရှူခြင်းနဲ့လူလည်းရှူသွားအခုရှူလေသင်သားတာရှူခြင်းနဲ့လူရှူသွားအဲမရှူရင်လည်းဖုံဖုံဟောတာနဲ့စောစောဟောတာနဲ့ခန္ဓာနဲ့ဟဲ့ရအောင်ခုနဟောတဲ့ဟာအခုခန္ဓာမှာခန္ဓာကိုညာရင်နဲ့ခန္ဓာနဲ့ညာဝင်သွားအောင်လက္ခဏာနဲ့ရှင်းရအောင်ကျင့်စဉ်နဲ့ရှင်းအောင်ကဲအားလုံးသေချာပြင်းစိတ်ကလေးကိုကားလေးဘယ်မှမပြောက်စင်းနဲ့အာယုဓမ္မစိတ်မရောက်စင်းနဲ့ဘယ်အပြင်နေမရောက်စင်းနဲ့မိမိခန္ဓာမှာကိုခန္ဓာကိုတက်တဲ့ဒါဒီရုပ်ကိုပြင်ပြီလားသေချာလေးနေနော်ဖုံဖုံပြောတော့နားတော်ပါအဲပြင်လားဒါလက်တွေ့ဓာတ်ရိုက်တစ်ခါလဲလက်ဘူးလက်ကြဝါလုံးလေးကိုလူကြီးရခလေးကိုဝါလုံးလေးသင်းသလိုဖုံဖုံလှုပ်ပြေးသွားမှာသေချာပြီးပြီးသွားပြီမျက်စိမှိတ်တာနော်မျက်စိမှိတ်ပြီးတော့ဖုံဖုံတို့ဆင်ញင်ရအောင်စင်ញញအဲ့ဒါတွေရမယ်။နော်ငြိမ့်နေတယ်မှိမ့်နေတယ်မျောနေမရဘူး။တရားဆိုတာစင်ញញအဲ့ဒီတော့အခုနဟောခါတဲ့စင်ញញအောင်အခုထိုင်းနေတဲ့ရုပ်ကြီးကိုစဉ်းစားကြည့်လိုက်စမ်းကိုယ်ရိုက်ကြည့်။အားလုံးနော်ခုနဟောထားတဲ့တရားတွေဒီထိုင်းနေတဲ့ရုပ်ကြီးဟာကိုယ့်ကိုယ်ကိုကြည့်တာကိုယ့်ခန္ဓာကိုယ်ကြီးကိုစိတ်ကလေးနဲ့ကြည့်စိတ်ကလေးနဲ့ကြည့်။မောင်ဖြူဆိုတဲ့စိတ်ကလေးနဲ့ကြည့်။အဲဒီယုတ်ကြီးဟာဘယ်ဘဝလာတယ်စဉ်းစားရစိတ်ကဟိုးအတိတ်ဘဝကိုလွတ်ကြည့်စားစိတ်နဲ့စိတ်နဲ့အတိတ်ဘဝမှာအခုမိမိတို့ဒီခန္ဓာကြီးမရှိခဲ့နောက်ဆုံးနောက်ဆုံးနဲ့လာအမိပရိသတ်နဲ့ဝင်ကောင်းကိုပြန်ကြည့်လိုက်ဒီအခုထိုင်တဲ့ယုတ်တွေနော်ယောဂီတွေအကုန်လုံးလူ300ထိုင်300စလုံးကို့ပရိသတ်နဲ့ကို့အမိရဲ့ပရိသတ်နဲ့ဝင်ကောင်းကိုလာတာကိုကိုပြန်အာယုံပြုပါအာယုံပြုတာဒါတကယ်ဓမ္မစစ်နော်တရေစစ်ခင်ဗျားတို့မက်ဖို့နိဗ္ဗာန်ကိုဒီဘဝနဲ့နဲ့သွားခြင်းနဲ့ဆိုရင်ဖုံဖုံပြောသလိုစင်ခြင်းနဲ့တစ်ချက်တည်းနဲ့သဘောပေါက်တယ်စန္ဒီမာလို့အခုကမ္မထမ်းဆရာကြီးတွေဖြစ်နေတာဒီရုပ်ပိုင်းကိုသူတို့ပောက်ထွက်သွားကြဟောရင်ဟောရင်နဲ့ပောက်ထွက်သွားတာခန္ဓာမှာတကယ်ကပ်ပြီးတော့ရှုတော့ခန္ဓာကြီးလွတ်သွားတာပေါ့အဲ့တော့ဒီယုတ်ကြီးကဘယ်ကလာလဲအတိတ်ကိုပြန်ကြည့်စမ်းဗျာအမေရဲ့ပြိဿနေဝင်ကိုစဉ်းစားလေစမ်းပါခုနဖုံဖုံဟောတာစဉ်းစားတော့စိတ်ကလေးရက်မနေနဲ့ရက်မနေနဲ့အားချုပ်မနေနဲ့စဉ်းစားခိုင်းတာတာဖုံဖုံကစီးပွားရေးတောင်ငါနဲ့ပြန်ပါလို့မယ်အဲဘယ်ဟိုသွားရမယ်ဘယ်ကရစရာရှိတယ်ငါ့ကိုဘ누구ကငါခိုင်းနာတယ်အဲဒကမတွေလည်းဒီလိုပဲဩငါ့ကိုအဖေကဘာခိုင်းနာတယ်ငါလောက်ရအောင်မယ်စဉ်းစားတယ်လို့ပေါ့အခုအပြင်ရောမစဉ်းစားဘူးခန္ဓာကိုစဉ်းစားမယ်အခုထိုင်တဲ့ယုတ်ကြီးကိုထိုင်တဲ့ယုတ်ကြီးကိုစဉ်းစားခဲ့တယ်စဉ်းစားတာမယ်ကိုပူတယ်ညောင်းတယ်ညာတယ်တာခံစားရမှစဉ်းစားကြညာလေးနဲ့များစီစစ်ကြပါခန္ဓာကိုမငြိမ်နဲ့တော့မိမ့်နေဖို့ဘုံဘုံဟောတာမဟုတ်ဘူးမိမ့်နဲ့ငြိမ်နဲ့ချုပ်တယ်ကဒါသမာဓိကန်းနေပေးတာပညာကန်းဆိုတာပညာဆိုတာဆင်ញင်ဝေပန်သုံးသပ်ပြီးတော့သွားတာမှအဲ့ဒါမှပညာပါတယ်ပညာသားပါအသာပါလေအဲ့တော့ဒီခန္ဓာကြီးကိုကြည်စမ်းဖုံဖုံကုနာဟောတာလေဘယ်ကလာတယ်လဲယောဂီတွေစိတ်နဲ့စိတ်နဲ့ကြည်စမ်းကိုယ်ယုတ်ကြီးကိုကိုဓာတ်ိုက်မြင်အောင်အတိတ်ဘဝကဘယ်ကလာလဲအတိတ်ဘဝဆိုလွန်လေပြီးသောကာလမနေ့ကအတိတ်ဖြစ်သွားပြီမနေ့ကလည်းအတိတ်ဟိုးလကလည်းအတိတ်ဟိုးနှစ်ကလည်းအတိတ်ငယ်ငယ်ကလည်းအတိတ်အတိတ်ဘဝဆိုတာဒါဟုဆိုတာမိမိတို့ကမသိတော့ဒီယုတ်ကြီးမမွေးခင်ကအတိတ်လို့သွားယူကြလွန်တာပေါ့မရှိတဲ့တရားအတိတ်သွားอยู่ဟိုးရေကြီးရေနောက်ကလာတဲ့အတိတ်ကိုပြန်ကြည့်လိုက်စမ်းပါဟောဒီထိုင်တဲ့ယုတ်ကြီးอ่ะအဲ့ဒီကလာတာရေကြီးခုနှစ်ရက်စင်ညာတော့ဖုံဖုံနဲ့တပါတဲ့ဖုံဖုံကလိမ့်စာပြီးပြီးတော့ဟောတာဘ누구အဲ့ဒါဘယ်ဟောတာဘ누구ဆိုပြီးတော့ရောတရားကိုဖုံဖုံအခုကားစီးလာတော့တခါမှမရောက်ဘူးတော့ဖုံဖုံရဲ့ဒါပါဒီဥစ္စာဘာခေါ်တယ်ကားဘောကဖုံဖုံပြောပြတယ်လို့ဖုံဖုံကလည်းမရောက်ဘူးတဲ့ရောကိုဖုံဖုံပြောပြအဲ့တော့ထိုင်းတဲ့ယုတ်ကြီးကဘယ်ကလာတယ်လဲအတိတ်ဘဝလာတာမဟုတ်ပါဘူးအမေရဲ့ပြိဋ္ဌာန်နေဝင်ကောင်းနေရလာတာစဉ်းစားတော့မှိန်ပြီးတော့မျောမနေနဲ့ဖုံဖုံပြောတာနဲ့ခန္ဓာကိုစဉ်းစားတတ်ဖို့စဉ်းစားဟောရရနဲ့ခန္ဓာရှင်တရားတဲ့ဟာတသားတဲ့ကြက်ရမကြက်ရင်ဒီတရားကိုဘာမှမလုပ်တတ်ဘူးအဲ့တော့ဒီယုတ်ကြီးကဘယ်ကလာလဲဆိုတော့ရေကြီးခုနှစ်ရက်ကြည့်နော်ဒီအခုလက်ရှိခန္ဓာကြီးလာခဲ့တဲ့ကန္နာရလမ်းစဉ်သူ့ရဲ့ဘဝကြီးအခုထိုင်းနေတဲ့ရုပ်ကဒကမတွေဒကလေးလို့ယူထားတဲ့ရုပ်ကြီးရဲ့
ဘဝလမ်းစဉ်ကြီးခံသူလာခဲ့ရတဲ့ခရီးချမ်းကြီးကိုကြည့်ကြရအောင်အခုထိုင်နေရုပ်ကြီးဟာဟောရေကြီးခွန်ရဲ့အမေရဲ့သွေးသားဘုံအိမ်ထဲမှာရေကြီးခွန်ရဲ့ခွန်ရဲ့ကလည်းခွန်ရဲ့နေတာမဟုတ်ဘူးတခါတော့ဖြက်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 ဖောက်ပြန်တယ်တယောယောတမောမောနဲ့ခွန်ရဲ့ဖောက်ပြန်တယ်ရေကြီးခွန်ရဲ့ကိုအမြန်ဖောက်ပြန်လိုက်တော့ရေနောက်ဖြစ်လာဖောက်ပြန်ပြောင်းလဲတာပေါ့ဖောက်ပြန်ပြောင်းလဲပြီးတော့သင်္ခါရကပြောင်းလဲပြီးနေဟုတ်ကယုတ်ကဖောက်ပြန်တယ်ဖောက်ပြန်တဲ့ပုံမှာပြောင်းလဲတာကသင်္ခါရယုတ်ဤဝိပရိနာမအစေပြောင်းလဲဖောက်ပြန်တယ်လို့ဆိုကြတာအဲ့ဒီကလာအဲ့ဒီတော့စဉ်းစားမယ်နော်ငြိမ့်မနေနဲ့နော်ဟိုဖုံးဖုံးပြောတာနားထောင်ဖို့မဟုတ်ဘူးနော်ခန္ဓာမှာတရားထိုင်နေတာအခုတရားထိုင်နေတာတရားဆင်ခြင်နေတာတရားရှုနေတာအခုမှတရားရှုတာမနေ့ကပြတာသီလသမာဓိနဲ့ဇံအားတွေပြောင်းလို့ပြရက်တူတူနဲ့မှတ်ဖို့ရအောင်အဲ့ဒါကမဲ့ဖို့သွားမယ်အခုကမနေ့ရတည်းတနေ့ရတည်းပြတာကဇံပိုင်းနေတမာရီပိုင်းနေစိတ်ကလေးဘဲမှမတော့အောင်သီလပိုင်းနေဖုံးဖုံးပြတာအခုကပညာပိုင်းရက်တူတူလေးနဲ့ဖုံးဖုံးတို့ထိတိရောက်ရောက်ထိတိမိမိပြအောင်ပြအဲ့တော့ဒီခန္ဓာကြည့်ပါကိုယ်ခန္ဓာယုတ်ကိုယ်ဆင်ញံလိုက်ငါဘယ်ရလာလဲဒါညံကြည့်ရင်ရတယ်နော်တွေးလိုက်စမ်းကိုယ်ခန္ဓာကြီးအခုငါထိုင်နေခန္ဓာကြီးဘယ်ရလာလဲအတိတ်ကိုပြန်ကြည့်ရမလားဟိုးအမေရဲ့ပြိဿနဲ့ကို့အမေကိုပဲကိုသိတာပေါ့ကို့အမေရဲ့ပြိဿနဲ့မှာသူများတွေကိုပြည့်တွေရှိတာကိုလည်းတွေ့ဘူးသားနဲ့ကိုပြည့်တော့ကိုပဲတွေ့ဘူးမလားသူများတွေကိုပြည့်ရှိတာကိုတွေ့ဘူးသားနဲ့တက္ကမတွေလည်းဒီလိုပဲတက္ကတွေလည်းဒီလိုတွေ့ဘူးသားပဲအဲ့ဒီတော့အဲ့ဒါနဲ့စဉ်းစားလိုက်ဟိုးငါအမေပိုက်တဲ့မှာပြိဿနေတီတုံးကဒီရုပ်ကြီးဟာရေကြီးခုနှစ်ရက်ခုနှစ်ရက်တိုင်းနဲ့နေရတီးနေတာမဟုတ်ဘူးပြောင်းနေတာတခါလဲတဖြက်ဖြက်တဖြက်ဖြက်တရွရွတမမနဲ့ရေကြီးခွန်ရဲကနေပြောင်းလိုက်တာတခါလဲပြောင်းလွှဲသွားတယ်တမျိုးတစ်ပုံပြည့်သွားရေနောက်ကလေးပြည့်သွားဆန်စည်းကြီးလိုပေါ့ကြီးနေတဲ့ရေလေးကနောက်သွားတာအခုထိုင်တဲ့ယုတ်ကြီးဖြစ်မှာနော်အခုယောဂီတွေအခုထိုင်တဲ့ယုတ်ကြီးတွေဖြစ်မှာဗျစဉ်းစားစဉ်းစားနော်ဖုံးဖုံးပြောတော့နားထောင်မနေနဲ့ကိုယ်ကအဲ့ဒါသိသူပေါ်စားမသိသူကြော်သွားပဲဒီထက်ကဖုံးဖုံး10ယောက်လူ300ကျော်လောက်ရှိတာ10ယောက်လောက်ရရင်ဖုံးဖုံးတာဟောရကျွတ်10ယောက်လောက်ပဲရဒီညောင်10ယောက်လောက်ရရင်အမတန်တန်မှုရှိတယ်အဲ့တော့ရေကြီးခုနှစ်ရက်ကနေပြီးတော့ရေနောက်ခုနှစ်ရက်လည်းပြောင်းတော့ရေကြီးကပြတ်သွားပြီးတော့ရေနောက်ဖြစ်လာဟောရေကြီးပြတ်သွားတာဘယ်တော့မှပြန်ဖြစ်ခွင့်မရှိတော့ရေကြီးလေးသေသွားပြီရေနောက်ဖြစ်လာရေနောက်ကလည်းသူတီးနေတာမဟုတ်တဖြက်ဖြက်တရော့ရော့တမောမောနဲ့ကလေးပြဲပြီးတော့ပြောင်းလဲဖောက်ပြန်လာလိုက်တာခုနှစ်ရက်လဲပြည့်ရောသူ့ရဲ့သက်တမ်းရေနောက်ကခုနှစ်ရက်ကလဲသက်တမ်းခုနှစ်ရက်ကလေးရှိတယ်တူတူလေးသူ့သက်တမ်းဟောခုနှစ်ရက်လဲရောက်တော့ရေနောက်ကနေပြီးတော့ရေကြီးကနေရေနောက်ရင်းကလေးရေနောက်ကနေပြီးတော့သွေးတွေဖြစ်လာရောဟောသွေးတွေကလေးဆိုတာငားတွေပါတွေခုတ်လိုက်တော့အဲအပြင်းအေးနေတည်းတော့သွေးကလေးပေါ့ဒါအမေရဲ့ပြိဿနေဝင်ကောင်းတော့အခုထိုင်တဲ့ယုတ်ကြီးဖြစ်မှာနော်သူလာတဲ့ကန္နာရာလမ်းစဉ်ကိုကြည့်မယ်သူလာခဲ့တဲ့ကန္နာရာလမ်းစဉ်ကဘယ်ရလာလဲဟောရေကြီးရေနောက်ရေကြီးကနေရေနောက်ဖြစ်လာရေကြီးပြက်ခဲ့တယ်ရေနောက်ကနေပြီးတော့သွေးတွေဖြစ်တော့တော့ရေနောက်ပြက်ခဲ့တယ်အခုသွေးတွေကလည်းဘာဖြစ်ဦးမလဲကန္နာဒီသွေးတုံးလေးကအမိရဲ့ပြိဿနဲ့ဝင်ကောင်းထဲမှာတဖြက်ဖြက်တရွရွနဲ့တခါလဲပြက်လာလိုက်တာခုနေလဲပြည့်သွားသားတွေဖြစ်သွားသွေးတွေကကျက်လာတော့အသားတုံးလေးဖြစ်ဟုတ်သွေးတွေပြည့်သွားပြီဘက်တော့မှပြန်မပြတ်တော့သေသွားပြီရေကြီးလည်းသေခဲ့ပြီရေနောက်လည်းသေခဲ့ပြီသွေးတွေလည်းသေခဲ့ပြီပြန်ဖြစ်ခွင့်ကိုမရှိဘူးလူသေရင်ပြန်ဖြစ်ခွင့်မရှိသလိုဘယ်ရှိမလဲဒီကောင်ကငကိုတည်းကသေပြီးပြတ်သွားပြီပြန်ဖြစ်ခွင့်မရှိတဲ့ပုံအကောင်ကိုချုပ်ပြီးရင်ဘာမှမရှိတော့အဲဘင်းစွန်းခေါ်တာပေါ့ပြတ်သွားပြီးရင်ဘာမှမရှိဘူးတဲ့ဘင်းစွန်းဆိုတာဘာလဲဥဒိယဘယပူရီယာဖြစ်ချင်းပြန်ဘယပြက်ချင်းအပြက်ကိုကြည့်တော့လား။အော်ဒီရေကြီးလေးကလည်းပြက်သွားဘာမှမရှိတော့ရေနောက်ပြက်လာတော့မရှိတော့ပါလား။သွေးတွေဖြစ်လာတော့လည်းအဲရေနောက်ကပြက်သွားတယ်။သားတွေပြက်လာတော့လည်းသွေးတွေပြက်သွားတယ်။အဲဆင်းရဲမှာကိုယ်ခန္ဓာကိုဒီအခုထိုင်းနေတဲ့ဆင်းရင်းနေတဲ့ယုတ်ကြီးအခုထိုင်းနေတဲ့ယုတ်ကြီးဖြစ်လာတဲ့လမ်းစဉ်ကိုကိုယ့်အကူစဉ်းစားပြီးတော့ကြည့်စမ်းပါ။အခုစဉ်းစားတဲ့သားအတွက်သမီးအတွက်စဉ်းစားတာအပေကြမဲ့တရားဒီခန္ဓာကိုစဉ်းစားလိုက်တာနိဗ္ဗာန်ရောက်တဲ့တရားအပေလွတ်တဲ့တရားကိုယ်ခန္ဓာကိုစဉ်းစားပတ်စံတရားမှလည်းမကုန်
မှန်လိုက်တာမှလည်းသူ့အတွက်တကယ်အစီတရားကိုအစီတိုင်းစင်ညာအဲ့ဒီတော့သားတိကြီးကလည်းခொနေရလဲနေရောခက်မှ၅ပြားဆိုတဲ့အသားတို့ကြီးမှအလိုလိုအော်တိုမက်တစ်ဘူးတွေထွက်လာဟောသားတိလည်းပြခက်မှ၅ပြားလည်းဖြစ်လာသားတိကြီးကပြက်ပြန်ရောဘယ်တော့မှမပြောသေးသွားပြီပြက်တယ်ဆိုတာပြန်ဖြစ်ကုန်ကုန်မရှိတော့လာသေးသေးလာခဲ့တယ်အသေးကြီးသေးလာတာနော်ကိုဘွားကြီးအခုထိုင်နေဘွားကြီးသိခဲ့တဲ့ဘွားတွေကိုမသိခဲ့ဘူးအဲ့ဒီကနေပြီးတော့သားတစ်ကနေပြီးတော့ဘာဖြစ်လာလဲဟောအခုထိုင်နေရုပ်ကြီးလို့တစ်ခုကခေါင်းဖြစ်လာမယ်နှစ်ခုကလက်ဖြစ်လာမယ်လက်လို့ပြောဆိုရတဲ့အရာဝတ္ထုဖြစ်လာမယ်အပြက်ကြီးတွေပေါ်လာပြီပေါ်လာသည်ဟိုမှာလဲခက်မှငါးပြားကြီးကပြက်ပြက်သွားတယ်အဲပေါင်လို့ပြောဆိုရမယ်သဘောတရားကြီးတွေပေါ်လာပြီကိုကြီးလို့ပြောဆိုရမယ်သဘောတရားကြီးတွေပေါ်လာပြီဒါသားတွေကနေခက်မှ၅ပြားခက်မှ၅ပြားနေပြီးတော့အခုလို့ပေါ်ပေါ်ဟောရင်ကြားเสียရလေးပါလာပြီအခုဘေးမှာလည်းဖြစ်ပြက်နေရွက်ပါလာပြီနေရွက်လို့မပါသေးဘူးဒါမင်းနဲ့ဒီလိုမှမဟောလဲဘုံမဟောလို့မရလို့နေရွက်လို့ပြောဆိုရမယ်ပစ္စည်းလည်းပါလာပြီနှာခေါင်းလို့ပြောဆိုရမယ်ပစ္စည်းလည်းပါလာပြီနှာခေါင်းနဲ့နေရွက်ဒီမပါသေးဘူးအဲတော့ဖြစ်ပြက်ပဲသူကဒါညံကြည့်ရင်တော့အခုလူ300ရောက်တော့မှ100ရောက်တဲ့ရဘုံမဒါဟောကဂျုံနဲ့ညံနဲ့ပေါ့အောင်ညံပေါက်တယ်နာတာဝိပဿနာဆိုတာညံလို့ဒီဆင်ញံဖို့ဘုရုမဆင်အောင်ကိုယ့်ကိုယ်ကိုဆင်ញံတာသူများဆင်ញံတာမဟုတ်ဆင်ញံတတ်အောင်လဲဘုံဘုံကဒီဟာထိတ်ဟောပေးနေတယ်ခလေးလေးဝါလုံးရေးတာမှာကင်တော့လူကြီးကလက်နဲ့ကင်ပြီးတော့ခလေးလက်ကလေးကရေးတယ်လို့အခုဘုံဘုံကင်ရေးပေးတာကြည့်ကြည့်တခါရေးကြည့်ဗျဆင်ញံမှာဒီယောက်ကဖောက်ပြန်တာအဲ့တော့ရေကြီးခွန်းနဲ့ရင်နှောင်းနဲ့လာလိုက်တာအခုမျက်စိမှာခွန်းနဲ့သက်49ရဲ့နားက49ရဲ့နဲ့လှုပ်လိုက်တာဘယ်သူမှလှုပ်သူ့သဘာဝကြီးနဲ့အခုထိုင်နေယူကြီးကသဘာဝကြီးကသူ့ဖြစ်လာ။ဟော9လနဲ့24ရောက်တော့အပြင်ရောက်ဒါလူတိုင်းနော်အခုထိုင်နေ300ကျော်ဟာအမေပြိဿနေမောင်းထွက်တာကြီးပဲထွက်လာတော့ဗာလေးနဲ့လည်းယောဂရောက်တော့အနှီးလေးနဲ့ထုတ်မှကြီးပဲဒီယူကြီးအခုထိုင်နေယူအနှီးလေးနဲ့အထုတ်ကားတယ်ဘောကနော်အနီးလေးတွေခြေတော့ကလက်ကန်ခြေကန်ခြေတော့ကလေးကကန်တော့အနီးလေးကထွက်သွားပြီးတော့သူ့ဘောင်းမီလေးအင်ကြီးလေးဝတ်ပေးတယ်ဘောကနောက်တော့ကအပြည့်ပလက်ကလေးကနေမှောက်ရက်ကလေးသူ့ဟာသူလှိမ့်မှောက်တဲ့ဘောကအခုထိုင်းတဲ့ယောက်ျားသူလာခဲ့တဲ့ကန္နာရာလမ်းစဉ်ကြည့်နော်ပြန်ဆင်းခြင်းမှာဆင်းခြင်းပြီးတော့ကြည့်ဟုတ်လားမဟုတ်လားမိတ်နေဖို့မဟုတ်ဘူးနော်စဉ်းစားသေချာလေးသေချာဒါညံကြီးလူမှသိလို့ရတယ်ဒီ300ကျော်တော့ဗျာ100ယောက်ကတော့ရကိုရနေအဲဒီဖုံဖုံဟောတဲ့တရားသဘောပေါက်နိုင်တယ်သိတာကတော့အကုန်သိကုန်ပြီဖုံဖုံဟောလို့သုဒ္ဓဝါအရိယသဘောတော့သိတယ်တကယ်ခန္ဓာမှာညံရောက်အောင်သိအောင်ကအခုမှညံရောက်ညံနဲ့ဆင်ញံပါစဉ်းစားပါစဉ်းစားကြပါဝေဖန်ကြပါဆင်ញင်ကြပါတွေးကြည့်ကြပါဒီခန္ဓာဖြစ်စဉ်တွေကိုအဲ့ဒီတော့သူဘာဖြစ်လာမလဲ9လနဲ့24ရဲ့အင်္ဂါလဲစုံကအပြင်ထွက်လာစထွက်လာတဲ့ဥပွဲဥပွဲနဲ့တို့ဒီရုပ်တုံးကငိုထွက်လာတာသူကစထွက်တုံးကလည်းငိုထွက်လာတယ်သေတော့လည်းငိုသေးရအောင်မယ်ငိုကြရအောင်မယ်သဘာဝတရားကြီးနော်ဖန်ဆင်းပုံများအမတန်အဟောစရာကောင်းအဲ့ဒီတော့လေးဘက်သွားလေးဘဝကနေပြီးတော့မတ်တက်ဆန်းတဲ့ဘဝလေးဘက်သွားလေးဘဝသေသွားပြီမတ်တက်ဆန်းတဲ့ဘဝပြက်သွားမတ်တက်ဆန်းနေလမ်းလျှောက်တဲ့ဘဝဟောမတ်တက်ဆန်းတဲ့ဘဝသေသွားပြီလမ်းလျှောက်တဲ့ဘဝဒါမှယောဂီတွေနော်အကုန်လုံးအခု300လောက်ရှိတဲ့ပုံကိုယ်တွေလာခဲ့တဲ့လမ်းစဉ်အကုန်လုံးကြည့်ကြနော်ကိုယ့်ဘဝကိုမေ့နေကြလို့ယောဂီတွေနေအပေမလွတ်တာဒါမောင်းဖြူဝရှာတော့မလို့ရုပ်ကိုပိုင်းယူလာကြည့်ဒီရုပ်ပိုင်းကကိုလောက်တာမဟုတ်ဘူးနော်သူ့သဘာဝနဲ့လာလိုက်တာပရိသတ်နေဝန်ကောင်းနဲ့လာလိုက်တာအဲ့ဒီဟာနေပြီးတော့တစ်နှစ်နှစ်နှစ်ဆယ်နှစ်အနှစ်20အခုအနှစ်20ရွယ်လေးလေးပါမယ်အနှစ်အစိတ်ရွယ်လေးပါမယ်30လေးပါမယ်အဲ40အတွင်မလေးပါမယ်50အတွင်လေးပါတယ်ဟောဒီအရှိဘက်ကဆိုရင်50ကျော်60ဒီလည်းပါတယ်အဲ60ပါမယ်ဒါဒီရုပ်တွေဟာပြရလာတာလေဟိုကလလက်ကြီးကပြက်လာတာဖြစ်ပြက်နေလားဘယ်ဟိုသွားမှာတော့ပူခြင်းနာခြင်းသေခြင်း
6 ပေခေါင်းကိုသူသွားမယ်အခုတရားထိုင်နေရနော်အပြက်နဲ့ထိုင်နေရနော်သူဟိုးကလလရေချင်းတော့နော်9ရက်သူ့ဘာသူပြက်နေတာအခုလည်းပြက်နေတာလေသူ့သဘာဝပြက်ထာဝရပြက်နေရာမှာပြက်သဘာဝကြီးကအပြက်နေလာတာအဲ့ဒါစဉ်းစားနော်အဲဒီယောဂီလေးနှစ်ယောက်လဲတင်းနှစ်တို့လဲစဉ်းစားပါကျုံပြီးတော့ကလည်းငြိမ်လဲကျုပ်လဲအသည်လေးနဲ့မနေနဲ့ညံပါရမယ်ဝိပဿနာဉာဏ်ရည်မဲ့ဉာဏ်ပုံဉာဏ်နိဗ္ဗာန်ဉာဏ်ဒီဉာဏ်နေရမှာရမှာဟိုဥစ္စာတည်းတီးတယ်ကြီးတယ်ကြီးနေတာပဲတီးနေတာပဲချုပ်နေတာဆိုတာသမာဓိကန်းနေဒါသမာဓိကန်းနေပြတာဉာဏ်ကန်းကြတော့မှအခုလိုဝေပန်ထောက်ရှူပြီးတော့ဆင်ញံသုံးသပ်နေဆင်ញင်းနေတာဒါတရားပေါ့ဆင်ញင်းတာဉာဏ်ဒါကိုဆင်ញင်းဉာဏ်လို့ခေါ်တာဆင်ញင်းမှာကိုယ့်ကိုခုနလည်းဟောတာလေဟောတာကိုထပ်ပြီးတော့ခန္ဓာမှာဘုံဘောဟပ်ပြအဲ့ဒီတော့လေးဘက်သွားလမ်းလျှောက်တတ်တဲ့အွယ်တစ်နှစ်သားနည်းနည်းသားနဲ့အခုမိမိတို့အသီးသီးအခု300ကျော်ဟာကို့အသက်တန်းနဲ့ကို့ရောက်လာတဲ့ရုပ်ကြီးသည်ငါရုပ်မဖြစ်နိုင်ဘူးသဘာဝရုပ်ရေကြီးနဲ့ရေနောက်ကလာတဲ့ရှေ့ကိုဆက်ထွက်ရင်ကောင်းမဲ့ပုံမပေါ်ဘူးအိုချင်းညာချင်းသိချင်းဘက်ကိုသွားရတော့မယ်ရှေ့လျှောက်လေးမကောင်းလေအိုချင်းညာချင်းဒီရုပ်ကြီးနော်ကိုထိုင်းနေတဲ့ရုပ်ကိုဆင်းញံမှာထိုင်းနေရရှေ့ကိုပဲသွားမလဲအိုချင်းနာချင်းသိချင်းသွားတယ်ဒါပေမဲ့သေသွားတော့ခေါင်းထဲမှာပုတ်အောင်မဲပွားအောင်မဲအရေးတွေပြောအောင်မဲသွေးပုတ်သားပုတ်တွေကြာအောင်မဲလောက်တွေစားခံရအောင်မဲရင်ကောင်းတွေတယောင်းယောင်းနဲ့လောက်တွေစားခံရမဲဒီခန္ဓာကြီးကပိုးလောက်တွေတပွားပွားနဲ့ထိုးခံရမဲအဲဒီခန္ဓာကြီးကအပုတ်ပွားကြီးကိုအဲ့ဒီတော့လူပုံသဏ္ဍာန်လေးပြက်သွားပြက်သွားပြီးတော့လောက်စားတဲ့ခန္ဓာဖြစ်လာသွေးပုတ်ပြီးပုတ်တွေနဲ့ပြန်မလို့ဟိုအပုတ်ကလာတာကိုမိဘရဲ့ဟိုပရိသတ်နေကလလက်ရေကြီးမတီးခင်ကအပုတ်ကနေလာတဲ့အတွက်ကြောင့်မလို့တေတော့လေအပုတ်နဲ့သွားရတာပဲအဲဒီတော့မူလဗုဒ္ဓဓာတ်ကောအပုတ်နဲ့တည်ရတော့အခုတေတော့လေပုတ်တာပဲဒီရုပ်ပဲလူတွေမျက်စိလဲနေတာဒါမှမဟုတ်အတုပါဘုရားဒီခန္ဓာကြီးကအပုတ်ကောင်းကြီးပါဘလောက်ပဲသူ့ကိုသန့်ပေးသန့်ပေးသွားတွေဘလောက်တိုက်ပေးတိုက်ပေးအာကောင်တွေဘလောက်ဆေးပေးဆေးပေးပြီးရင်လေလက်ညှိုးနဲ့တချေရင်တို့ဖိပြီးတော့နန်းကြီးပုတ်ဆောင်နန်းနာဘဒုပြပြတထေးလဲနာမှာပဲတကြိုလဲနာမှာပဲစင်ရသားလဲနာမှာပဲအပုတ်တောင်အပုတ်ကောင်ကြီးဟိုအပုတ်ကောင်ကမောင်ဖြူတို့ကလူလေကြရုပ်ဆောင်တာအဲ့တော့ဒီယုတ်ကြီးဟာသူ့သဘာဝလမ်းစဉ်ကဏ္ဍလမ်းစဉ်ကြည့်လိုက်တော့အခုထိုင်းနေတာသူ့သဘာဝနဲ့သူဖောက်ပြန်နေတယ်နာယီမစက်စက်ကမစက်နာယီလေးကတက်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 သွားသလိုခန္ဓာကိုယ်ကလည်းဟိုရေကြီးနောက်ဖောက်ပြန်တယ်အခုလည်းဖောက်ပြန်တယ်ရုပ်တုံးကြီးอ่ะပိုက်ရှင်မဲ့ရုပ်ကြီးနော်6ပေကောင်းသွားမယ်6ပေကောင်းနဲ့ရောက်တော့ပုတ်ရအောင်မယ်ပွားရအောင်မယ်သွေးပုတ်ပြီးပုတ်တွေယိုကြရအောင်မယ်လောက်တွေတပွားပွားစားခံရအောင်မယ်ဒီခန္ဓာကြီးอ่ะကိုယ့်ရုပ်ကိုကိုကြည့်ကြစမ်းပါအမှန်တိုင်းပုံပုံဒေကြီးဟောနေတာအဲ့ဒီတော့ပုတ်ပွားပြီးတော့နောက်အရေးလေးပြောကြတော့အယုတ်ခပ်ရောက်သွားတော့ဟောသွေးပုတ်သားပုတ်တရားချုပ်သွားပြန်ပြီအယုတ်ကြံအယုတ်ကပထမဖြူဖြူလေးနောက်ကြားလာတော့ကွက်လာတော့ဖြူဖြူလေးပြက်ပြီးတော့ကွက်တာပြက်လာတဲ့ပတ်တာကနေမဲလာတော့ဟောကွက်တာလေးပြက်သွားပြီလို့မဲတာရောမဲတာကနေဆွေးလာတော့မဲတာပြုတ်ပြီးတော့ဆွေးတာသူလည်းဖြစ်ပြက်နေထွက်တာပဲ6ပေခေါင်းတော့ဖြစ်ပြက်နေဆက်ထွက်မှာပဲအခုထိုင်နေရုပ်ပါနောက်ပေဆုံးအဲ့အမုံနေကြတယ်အမုံလေးကနေပြီးတော့သူ့နဲ့မုံနဲ့သူ့နဲ့မုံနဲ့ပေါင်နေသားလေးလို့ဖြစ်ပြီးတော့ဒီကနေ့နောက်ကြတော့လွင်ပြီးတော့လောကကနှိမ့်လင်းပြီးသွားတယ်ဒါမမွေးခင်တော့နှိမ့်လင်းမြင်နေရဖြစ်လာအမိပရိသတ်နေဒီတုန်းမတီးခင်ကလည်းနှိမ့်လင်းပြီးမယ်အခုဒီရုပ်တွေအမုံမွားပြီးတော့လောကတွေပျောက်ွယ်သွားတော့လေနှိမ့်လင်းမြင်ပြီးသွားဩအတိတ်ကလည်းမရှိဟိုးဒီရုပ်ကြီးရဲ့မမွေးခင်ကအတိတ်ကလည်းမရှိဒီရုပ်ကြီးချုပ်ပြီးတော့အမုံမွားတွေဖြစ်တော့အနာကလည်းမရှိဒါပြင်ယခုရှိနေတာပြစ္ဆုတ်ပံဒီယုံကြည်ဟာမမြဲတဲ့ဖြစ်ပျက်ခန္ဓာကြီးပဲတစ်ခုဖြစ်လိုက်ကြမ်းတဲ့တစ်ခုကပြက်သွားခုနဖြစ်တဲ့တစ်ခုကနောက်တစ်ခုပေါ်လာဒီဖြစ်တဲ့တစ်ခုပြက်သွားဝင်လေထွက်လေလေးကြည့်ဝင်တဲ့လေလေးကပြန်ထွက်သွားတယ်ပြက်သွားနောက်တစ်ခါဝင်လာတာဖြစ်တာလေးကအဲ့ပြန်နောက်တစ်ခါထွက်သွားတော့ပြက်သွားနောက်တစ်ခါဝင်လာတယ်စိုးစိုးကပြက်သွားတဲ့လေမဝင်ဘူးနောက်တလေနောက်တလေဝင်နိုင်နောက်တစ်ခုနောက်တစ်ခုပြက်နေတာရှူတဲ့ဆိုင်တဲ့ကလေးမှလည်း
Aye, jo, apa kan aye? Kau apa dia dia dia, mama bane, tu dah bawa aku ni yang jual. Tak cari bola, no? Aye, jaga jumpai. Takam aku lu lay di deh, segu takam cilai jo. Di jauji, jiji, naga ni, ame buaya lecuk lecuk ko, ha, puri dah lembar eh, jauh jali, eh si lembar eh, main kelilu, main lagi jo. Macam lu main, mau macam lu main ni, mimi lu adi di nama lili. Aku dia dah ini apa gurih di pipi yau jiwa mah aku cai ni jah mampu mau jiwu ngasur eh mampu mau jiwu dah cikore dah lekore dah kongkore bukan mah bahu pipi mampu mampu lu lete jau mah ledu cikau tu kong tu samen tu pikong lah lalu mah tu balar aga pipi kanari oh balu pipi kanah cik le kong samen le cik le pemale samen tu lah oh maya ni ni lah eh Nila ni bila piula le, piang lu le, tu le pi pi ni kama le, sama ni le, pemah pi pi, pi pi aje, ane isa, mami ada di itu la, aku ni orang ni orang sama ni meli di bo, ada lese la jauh dua, dua se jauh lese la jauh dua, piulu piul dua, ane lese, piulu di bo lahi, nampu caw se jauh kene se jauh la dua, piul pi lahi, tapi tu caw jalan le, mampu, kene se jauh di, caw se jauh di mampu la le aje. Tak ni, macam orang lelaki orang ni le, tu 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 di sana ni ya, macam ni le, terbawa dia. Kalau negeri ni pipi ni lah, sana ni le pipi, ni kamu dia le pipi, nak kamu dia le pipi, di kijok dia le pipi, di kijok macam pipi ni lah dia, aku nak pipi juga. Senang no, senang apa? Senang bu, di bila mana ni lah? Kau tuh bila dah senyap ni cik, dijauh jiwu. Aku tin ni resi galai we, cuma tin ni lu tin, buat semua tin ni ama bau. Aku mau hiu le terus ama tin apa? Ada usiu na, aku na kat kemalai. Tin na dijauh kat tin lu masih u. Aku tin ni lu tin le nanti ya mau hiu bau ni lu. Ay mau tin ni lu tin le makanya ni mau hiu le hiu leza, mau hiu. Kansan ni ada ngapin ni ada no, ngaku piansu. Tiada orang ni suraga dijauhkan terbawa. Bukti nama pipian ni lari jauh. Mampuwa lari lo, mampuwa lari. Amali nari dah kansan. Aik kansan ada nano, mampu mahu nai, mampu lo mahu nai. Kansan ada wujud nana, nana kansan. Aik mampu lo mampu lo, amali nganari dah ngara makan. Nenek ni, amal nak jahin lagi, si dua lagi, pisau lagi, tu lepas tahu ni ram, mampu mampu tu, acian ni tahu, kau jauh jauh tu dah bawa, pipian ni dah ada, mampu mampu tu, era aku, pensyen me ayo, ngai ayo lu lagi, ngai yo ngai gulu lu dah, teri sana, ayo tu, mui tu mana lemah pakai, bu nyong ni nyar lu, kan zare si, aku lubi yang mah, pare si aku, dah masih udin mula aku, tu. Masuk jauh la, masuk jauh mana guna biarlo, tahunnya umai jauh mana, panahnya nama senjai, tiada orang yang senjai ni, makan jenah, pin ni lah, mampu lo mampu lo bah, mula mula makan jenah kau mabahu, nari dah jenah dah mabahu, aku nari jenah lo di resi, makan jenah di resi, tiada lo di resi, tahunnya lo di resi, tahunnya lo di resi, amali makan sana di resi, pin jenah su resi, lo jenah su resi. ปีชาเรศิกาชาเรศิเนี่ยนี่เรศิตีนี่เรศิเชื่อนี่เรศิที่สิเดียวกงสูบยามาเลยมาท้าวนักว่ามองสูบบ้ามาเลยปลาเนี่ยล่ะแล้วด่าเนี่ยเอ็มก็บุโอ้เนี่ยเลยมาพิจารณาดูว่าบ้ามาจะทำอะไรเอ้ยลูกสามาเมียมาเจียมาเนี่ยว่ากูมาดูอะไรต่อไปเดี๋ยวดูอะไรเจียนเดี๋ยวจะเสียอะไรเดี๋ยวจะเจียนเดี๋ยวก่อนแล้วด่าเส้นนั้นเนาะ อากูมาเตะเส้นเนี่ยเตะชิวเตะยาสุดแต่ตัดจิ้มเอาอะไรเตะเช่าเดี๋ยวเตะเช่าเดี๋ยวกูน่าหัวเราะเอาเราะที่ข้างหน้ามาพิจารณาเตะยาดิเอารากูกูน่าอุบมาลีเนี่ยไปหัวเราะเตะเช่าเดี๋ยวยาดว่ากูเตะเช่าเนี่ยกูว่าเตะเช่าไปลุช่องเลยทำไมใช้ยาเลยสิเลยจ้ะยาลุยาเลยพิวเนี่ยวะทำไมกูยาเลยสูบพอยไม่ไม่หัวสูบพิวจ้ะทำไมลั่นเลยจ้ะไม่ไปลุช่องเลยช่องยาสั้นสุดแล้วเตะยาอ่ะเตะเช่าเนี่ยรู้
ပြောသလိုအခုဖြစ်နေတာဒါတရားတွေဟောတရားဆိုတာဘယ်ဥစ္စာလဲဘယ်ဥစ္စာကိုတရားခေါ်တယ်လဲဖြစ်နေအခုအဲ့ဒီဖြစ်နေတာတွေကတရားတွေကွအတရားကိုတရားမှမသိတော့မတရားပြန်တင်းနေပေါ်တဲ့တရားတင်းတာလေးဟာဘယ်လိုလဲမောင်းဖြူမွေးဆုံးကတင်းတာမှာပေါ့အခုတင်းတယ်လို့သိတယ်မောင်းဖြူခံစားနေရတယ်ဟောတင်းတယ်လို့သိတော့သူ့မောင်းဖြူခံစားရတာဗျမွေးဆုံးကဒီကိုလနဲ့24ရက်အမိပြိနိုင်မှုဝင်ဖိုက်တမ်းမှနေတော့တင်းတယ်တောင်းတယ်ကြိုက်တယ်ခဲတယ်ညောင်းတယ်မသိခဲ့ပါဘူးခွေကောက်ကလေးအခုမှ2နာရီလေးတော့မဟုတ်ပါဘူးဘုံဘောင်ခုပြတာတနာရီလေးပြမှာတနာရီတော့မရှိဘူးဘာလဲဆိုတော့ခန္ဓာနဲ့ခုနဟောကွက်နဲ့ဟတ်ခြင်းလို့ဒါခန္ဓာညံရောက်အောင်လို့ပို့ပြီးပြခဲ့အဲ့ဒါလို့ဆင်ញင်ကြပါအဲ့ဒီတော့တင်းတယ်တောင်းတယ်သိတာမောင်းဖြူပဲမခန့်ကျင်တာမောင်းဖြူပဲငြိမ့်နေတာမောင်းဖြူပဲမဖြူလို့ပဲချုပ်ပြက်ငြိမ့်တာလည်းမထားနဲ့အခုငြိမ့်တာတော့မသိသေးဘူးဟောတင်းနဲ့တောက်နဲ့သိတယ်အတင်းနဲ့တောက်နဲ့ဆိုတာမွေးဆုံးအောင်မပေါ့အခုမောင်းဖြူလက်ထဲရောက်မှတင်းနဲ့တောက်နဲ့သိတာဒီမောင်းဖြူမသေးသေးမြဒါဒီပေါ်မှာပဲနာမချုပ်သက်မြနိဗ္ဗာန်မရောက်နိုင်ဘူးသောကပတိတွေကရောက်တာမောင်းဖြူမဖြူသောကတွေရောက်တာမဖြူလို့မောင်းလန့်တာမဖြူလို့မောင်းဖြူလို့ကြောက်တာမဖြူလို့မောင်းဖြူလို့ဝင်းနေတာမဖြူလို့မောင်းဖြူလို့လွမ်းနေဆွေးတယ်ဆိုတာမဖြူလို့မောင်းဖြူလို့ဒေါသတွေဖြစ်တာမဖြူလို့မောင်းဖြူလို့လောဘတွေဖြစ်တာမဖြူလို့မောင်းဖြူလို့အဲ့ဒီစိတ်ကလေးကဖြစ်နေတာအဲ့ဒီမဖြူမောင်းဖြူတာမွေးဆုံးကပါလာမှာလူပြေရောက်မှမှတ်လူတွေသိတယ်စိတ်အခုတရားထိုင်တော့သူဝင်ရှုပ်လိမ့်မယ်မလီတင်းလိုက်တာတောင်းလိုက်တာတဲ့မှာစိတ်ကလေးကလေမစကားတွေပြောမှန်ချုပ်ပြေကျုပ်ပြည့်ဆိုတာညာနဲ့မြောင်ကြီးတတိထားသူ့ကိုပြန်တတိထားဘာသာစကားဘာသာလူဟောတာပဲကွယ်ဘာသာလူစကားဘာသာလူဟောတို့ဘာသာလူမျိုးတွေသိတာပေါ့ဟိုမသိတဲ့တရုတ်တရုတ်ကတော့မှဒီမှာအင်္ဂလိပ်လိုဘာသာပြန်ဟောပြီးတော့ပြန်တယ်သူလည်းသဲသဲမဲမဲလိုက်ဟိုမှာပုံမှန်တော့ပြောတတ်တော့အင်္ဂလိပ်လိုဟိုမှာတရုတ်ကပြန်တယ်အဲ့ဒါအဲ့ဒီတော့မိမိတို့တို့ကဒါအစ်စ်ပဲเนาะတက္ကະဓမ္မတွေဒါဖုံဖုံနောက်ပြည့်စုံဟောခဲ့တာအမမကျင့်ကွင်ကိုအချိန်ယူပြီးတော့ဒီရုပ်ဇာတိနံဇာတိရည်ကြည်နောက်ကလာတဲ့ရုပ်ဇာတိဟောမောင်ဖြူလို့မှဲ့လိုက်တော့မဖြူလို့မှဲ့လိုက်တဲ့နာမည်ပြကမွန်တက်လိုက်တော့နှစ်ခါလဲအခါလဲကြောကြောနှစ်ခါလဲလောက်မှသိလာကနံဇာတိအဲ့ဒီနံဇာတိကနောက်မှလဲလာတယ်မိဦးမဲ့ပြီးတော့အမေငါလောက်တယ်ငါကိုင်းငါသားငါမယားငါပြစီငါဟုတ်ငါရင်တန်ငါငါနဲ့အဲ့ဒီကောင်ကငါကောင်ကသူကလူလေကြအဲ့ဒီစိတ်ကိုရှုပါအဲ့ဒီစိတ်ကငါဖြစ်နေတယ်အဲ့ဒီငါကိုချုပ်မှအဲဒိဋ္ဌိပြုံဒိဋ္ဌိဆိုတာစိတ်မှဖြစ်တာကိုယ်စိတ်ကလေးမှဖြစ်တာဒါကြတော့ရှူခွက်တွေမရှိဘူးဆင်ញင်ခွက်ကြီးပဲမဆင်ញင်မနဲ့ငြိမ့်နေတာလဲငြိမ့်ရင်လဲမောင်းဖြူပဲမွေးဆုံးကငြိမ့်တယ်လို့သိလို့လားကွယ်မွေးဆုံးကငြိမ့်တယ်လို့သိတဲ့ဒီမှာပါအခုငြိမ့်တယ်လို့သိတဲ့ဒီတာမောင်းဖြူလို့မဖြစ်လို့ပဲငြိမ့်တယ်လဲသတိထားငြိမ့်တယ်မဖြစ်စင်နဲ့ငြိမ့်တာကိုပြန်ရှုရှုတယ်ဆိုတာသတိထားလိုက်တာပြန်ပြီးတော့ငြိမ့်တဲ့စိတ်ကလေးပြုတ်လဲသတိထားဒါစိတ်တသတိပြန်အောင်ဓာတ်ရိုက်ခေါ်ယူပါနောက်ပြီးတော့ဘယ်နာဘာပေါ်အောင်မလဲအကဲခတ်တယ်အကဲခတ်တာမောင်ဖြူဘွေးဆုံးကအကဲခတ်တာမပါဘူးအခုသူ့လက်ထဲမောင်ဖြူလက်ထဲရောက်တော့ဟိုနာစူဇန်ဒီနာစူဇန်အဲစူဇန်နဲ့စိတ်ကလေးသတိထားလိုက်ပါအစူဇန်စီနဲ့ဟောကတည်းနော်ဒါညာရှိတဲ့လူ300ကျော်လောက်မှ10ယောက်ပဲရဘုံဘုံဒါဘုံဘုံပြရုံနဲ့10ယောက်10ယောက်ညာပေါ့သဘောပေါ့ခန္ဓာမှာညာရောက်တော့
အမတ်တမဲ့ဖြစ်နေမယ်နော်အမတ်တမဲ့ဆိုတာမောဟမောဟဆိုတာအမတ်တမဲ့ကြီးနေကိုယ်ခန္ဓာကိုဆင်ញင်မှာဟာငါတရားဆင်ញင်နေလေဟဲ့တိတ်တိတ်နေကြဟိုမှာတရားဆင်ញင်နေတယ်ဆိုတာကိုယ်ခန္ဓာကိုမှဆင်ញင်နေတာငြိမ့်နေတာမဟုတ်ဘူးချုပ်နေတာမဟုတ်ဘူးချုပ်တယ်ငြိမ့်နေတီးတယ်ဆိုတာကဒါသမာဓိကမလှုပ်အောင်ခေါင်းနေမကြောက်အောင်နေတာကသီလကံသီလကကိုယ်ကိုထိနေတယ်ရုပ်ကိုအဲစိတ်ကလေးတီးတယ်ချုပ်တယ်ကဒါသမာဓိကံရုပ်ပိုင်းကိုသီလနဲ့ထိနေစိတ်ပိုင်းကိုသမာဓိနဲ့ထိနေအဲရုပ်ပိုင်းစိတ်ပိုင်းကိုညာကပြန်ဆင်ញင်တယ်ဒါပညာပိုင်းအပိုင်းသုံးပိုင်းရှိအခုဒါတိုက်ဘုံဘုံဩကုံကြစီဒီလည်းများကြတယ်တကယ်ထိုက်ထိုက်တန်တန်ကိုဒီမှာနေရတာယောဂီတို့ဟာအတိတ်ဘဝသိတ်ကောင်းတဲ့ပုံစံတွေဘာလို့တရားမရရကိုရအတိတ်ဘဝတုန်းကတည်းကကောင်းခဲ့တော့အခုဒီမှာတရားကျင့်တော့လဲတသက်ခက်ခက်ကလေးတွေနဲ့တဲကောင်းတယ်တခါတော့ဖုံဖုံနုံနုံများထဲဟိုခယောင်းတော့လှဲမောင်းတယ်လို့နွားချီရကွက်ထဲမှာဖင်တချမ်းကကြတယ်ဖင်တချမ်းဟိုအမြင့်ဘောတချမ်းအနေနဲ့ထိုင်ရတာပဲဟိုမလေးနေရာလေးတနေရာရဖို့ဒီလိုထိုင်ဖို့အခုယောဂီတွေမှာကြည်စမ်းဇိမ်ကြလိုက်တာအကောနဲ့အမလျှက်စစ်မိတာအောက်ကလည်းကော်စောအပြင်မှာအဘွားနေထိုင်မိလေးတွေနဲ့ချင်းမကိုက်မှဲ့မကိုက်ရင်မနာကောင်းလိုက်တာဒါယောဂီတွေကိုယ့်ဘဝဟာဘလောက်ထူးခြားနေသလဲဆိုတာကိုယ့်ကိုယ်ကိုပြန်ပြီးတော့တန်ဖို့မသိလို့ဩဒီလိုဆင်းရပြီးတော့ငါလိုအလွယ်တကူနဲ့ကြည်စမ်းကိုမျိုးကိုရွာကိုငါတို့ခံရောက်လာတယ်ဒီတရားပြတယ်ကိုမျိုးကိုရွာရောက်လာတယ်တနေငါတနေငါရောက်လာရောက်လာပဲအပြင်မှာခန္ဓာတွေကိုရောက်အောင်ငါတို့တရားပို့ပြီးတော့ကိုမျိုးကိုရွာတဲ့ကိုနိုင်ငံနဲ့ရောက်တာမဟုတ်ပဲနဲ့ငါတို့ခန္ဓာတွေကိုတရားရောက်အောင်ပို့ပေးပါလားဘယ်လောက်ပုဂ္ဂိုလ်ထူဒါကျင့်တဲ့လူတွေနော်စဉ်းစားဓကမာကြီးတွေပို့သိကြတယ်ဉာဏ်ပါတာကိုဓကမာကြီးတွေကဉာဏ်ရှိတယ်ဉာဏ်နဲ့လှည့်ပြီးတော့ခန္ဓာကိုစဉ်းစားခန္ဓာကိုဘယ်ကလာတယ်လဲဒီခန္ဓာကိုယ်ကြီးอ่ะငါဘယ်ကလာလဲငါဆိုတဲ့အကောင်ကနောက်မှဒီရုပ်ကြီးမွေးပြီးမှလာတာဒီရုပ်ကရည်ကြီးတော့ဘာမှမသိဘူးသူမတင်းတာလဲမသိတောင်းတာလဲမသိဘာမှမသိဘူးဟောမောင်းဖြူလာတော့မှသိလိုက်တာတင်းတာလဲသိတောင်းတာလဲသိဝင်လေထွက်လေလဲလျှောက်သိမွေးတော့မှဝင်လေထွက်လေလေးပါတယ်အဲဖြစ်ပြက်လာတယ်သူ့လက်ထဲရောက်မှဝင်လေထွက်လေလို့ယူတယ်မောင်းဖြူကသိညာတွေမှတ်လိုက်တာအဲ့ဇင်ညာနိရောဓနိဗ္ဗာန်ယဟန္တာဖြစ်တယ်ဝေဒနာနိရောဓနိဗ္ဗာန်သောတာပန်တည်တယ်တဏှာနိရောဓနိဗ္ဗာန်အနာဂံဖြစ်တယ်ဖြစ်နည်းတယ်နော်အနာနိစိတ်ကဲ့ရောက်ပြီးပျောက်ရေးမကဲ့ပါသောတာပန်ဖြစ်ရင်ခံစားတဲ့သဘောလေးတွေငြိမ်းတာလေးတွေခံစားတာဝေဒနာတင်းတာလေးတွေခံစားတာဝေဒနာတောက်တာလေးတွေခံစားတာဝေဒနာတင်းနေတောက်နေမသိနဲ့ဝေဒနာလို့သိတာဒါယုတ်ဝေဒနာကြီးကိုဒါလက္ခဏာနဲ့လိုက်မယ်ဆိုရင်လက္ခဏာနဲ့လိုက်အဲကိုညံသွားနဲ့သွားမယ်ဆိုတော့ဆင်းញင်ဒီယုတ်ကြီးကိုတိတ်ပြီးတော့ဆင်းញင်နေတာเนาะငြိမ်ပြီးတော့နေတာမဟုတ်ဘူးเนาะတရားငြိမ်နေတယ်တီးနေတယ်ချုပ်နေတယ်ဆိုတော့ဒါသမာဓိတယ်ပညာပါမယ်ညံပါမယ်ညံနဲ့ထွတ်ထွန်းပေါက်ထွန်းထွက်သွားတခါတော့စင်နာနော提下လေးเนาะအခုမှတရားဝင်ရတာတရားစခန်း3ရက်လောက်တာအခုတထိုင်မှတရားစခန်းဖြစ်လာဟိုမှာသီလာပိုင်းစခန်းနေသမာဓိစခန်းစခန်းနေဘုံဘုံတွန်းတွန်းတိုက်တိုက်နဲ့ပို့တာဘာလဲဆိုတော့ဒီနေ့ကဘုံဘုံဟောသလိုပေါ့ယုတ်ကစိုးဟာခန္ဓာဝိညာဉ်မိမကြီးဟာယုတ်ကစိုးပြေကျော့ရှုံ့ပြီးပါဆိုတော့မရှုံ့တတ်တော့ရှားနဲ့ပို့သလိုဝေဒနာရှားနဲ့ဘုံဘုံလည်းအပြတ်ပို့ရတာအခုတခါညံပိုင်းနဲ့
တစ်ချက်တည်းနဲ့သုံးချက်ပြအောင်လုပ်ရတာခန္ဓာရဲ့ဇာတိရုပ်ဇာတိကိုကြည့်ပါကိုယ်ခန္ဓာရဲ့ယုတ်ကြည့်ဘယ်ရလာအခုဒီစိတ်ကလေးကအခုသိနေတဲ့မိမယောက်ျားခွေးကျဲဝဲအကုသို့ကုသို့ကိုယ်ကိုယ်ရဲ့ဆံမင်းမွေးညံသားလက်ကျော်သိတဲ့စိတ်ကမွေးတော့မပါဘူးနော်အဲ့ဒါဒီတော့အသေးချာမှတ်တာပါဒါဆရာလေးရောယောဂီတွေလည်းနှုတ်ပြန်အမှငိမ့်ချုပ်နေတရားထင်နေငိမ့်တာလေးကိုတရားလုံးချုပ်တာလေးတရားလုံးအမလေးငိမ့်လို့ချုပ်လို့ကောင်းလိုက်တာတဲ့တရားလုံးမဟုတ်သေးဘူးဆိုတာဘုံဘုံတော့သိဘုံဘုံတော့လည်းဖြစ်ခဲ့တာပဲဒီအခုဆင်ញင်တဲ့ညံနဲ့ရုပ်ဇာတိရုပ်ရဲ့ဖြစ်လာတဲ့ဇာတိဆိုတာရုပ်ဆဖြစ်တဲ့နေရာဒီခန္ဓာကြီးငါဘဝကြီးကဘယ်ကလာလဲဒီရုပ်ကြီးကဟောရေကြီးနောက်ကလာတယ်ဟောငါဆိုတဲ့သိမှုဘယ်ကလာလဲရုပ်ကြီးမွေးပြီးမှအခုသိနေတဲ့စိတ်တွေပါလားဒါဖြင့်ဒီရုပ်ကြီးမွေးလို့မွေးခင်ကတင်းနေတောင်းနေမိမယောက်ျားခိုးကြက်ဝက်လို့သူမသိအခုသိနေတဲ့စိတ်ကအမှန်မဟုတ်အမှားပဲအဲ့ဒီစိတ်တွေကိုရှုပြည့်ရှုပြည့်ဆိုတာသူ့ကိုစောင့်ကြည့်လိုက်သူပေါ်ရင်ကြည့်လိုက်ပြက်သွားသူနဲ့မပေါင်းနဲ့တော့เนาะဒီကယောဂီလေးနှစ်ယောက်ဒါပညာသားပါတယ်เนาะသမီးတို့ငြိမ့်နေမယ်ချုပ်နေမယ်တီးနေမယ်ဆိုရင်တော့အခုဖုံးဖုံးဟောတဲ့တရားမသိပါဘူးကြားဘူးတာပဲရှိတယ်ခန္ဓာမှာဓာတ်ရိုက်လိုက်ဓာတ်ရိုက်လိုက်ဖုံးဖုံးလဲဓာတ်ရိုက်ထက်ချက်သင်းနေတာလောက်နောက်ကယောဂီလေးတွေသမီးတို့သားတို့ဒါနောက်ဆုံးပိတ်အိတ်နဲ့လွယ်သမီးတို့ဒီတစ်ချိန်ပဲကျင့်စဉ်ရှိတော့ဒါကြောင့်မလို့အသားပါတဲ့တရားတွေဘာလဲအထက်တန်းကြကြနဲ့ဆင်ပြင်းရှင်သာတော့အထက်တန်းကြကြရမယ့်ပုံကိုယ်တွေလာတော့အထက်တန်းကြကြတရားတွေဟောရဒီလောက်အစင်မြင့်တဲ့တရားတွေဒါအစင်မြင့်ဆုံးဘုံဘုံတို့တီလာပိုင်းတမာတိပိုင်းတီပိုင်းချုပ်ပိုင်းငိမ့်ပိုင်းတွေမပါဘူးဆင်ញင်ဖို့မိမိခန္ဓာမှာအဲ့မစင်ញင်လို့မရဘူးကြားလာတော့ဝတ်တင်းနဲ့တောင်းနဲ့ဖြစ်လာတင်းနဲ့တောင်းနဲ့ဖြစ်လာရင်မွေးဆုံးကဒီခန္ဓာမှာတင်းနဲ့တောင်းနဲ့မှာအခုမှတင်းနဲ့တောင်းနဲ့ဒါငါဖြစ်ရစိတ်ပဲဖြစ်ရပဲအဲ့ဒီတင်းနဲ့တောင်းနဲ့စိတ်ကိုသူ့ကိုပြန်ရှုဘယ်လိုရှုမလဲဝေဒနာလို့ရှုလိုက်ဝေဒနာတင်းတာလဲဝေဒနာတောင်းတာလဲဝေဒနာဒါဝေဒနာကြီးဖြစ်လာရှုပါတင်းနဲ့လို့မသိနဲ့လောကမောင်ဖြူဘဝတုန်းကသိခဲ့တယ်တင်းနဲ့တောင်းနဲ့ကြိုက်တာခဲ့တာဟောမောင်ဖြူကနေအရိယာဘုရားရောက်ချင်တော့တင်းနဲ့တောင်းတော့ဝေဒနာလို့ရှုလိုက်တင်းတာလဲဝေဒနာတောင်းတာပေါ်လဲဝေဒနာထုံတာပေါ်လဲရှေ့စိတ်ကထုံနေပေါ်တဲ့နောက်စိတ်ကဝေဒနာရှေ့စိတ်ကတင်းနေပေါ်နောက်စိတ်ကဝေဒနာရှေ့စိတ်ကကြိုက်တဲ့ပေါ်ရင်နောက်စိတ်ကဝေဒနာဝေဒနာဝေဒနာလိုက်တင်းနဲ့တောင်းနေဆိုတာကမောင်ဖြူအပေကြမြကဝေဒနာလို့သိတာမောင်ဖြူသိပြီးတော့အပေလွတ်တဲ့ကမောင်ဖြူပါရင်နောက်မောင်ဖြူကဘာနဲ့တူဝင်ကစွက်ကနောက်ခန္ဓာတွေသူဝင်စိုးအောင်မှာကောင်လူလေကြအဲအဲ့ဒါကြိုးစားပါတိချညံနော300ကျော်ကြီးပဲဗျာအများဆုံး10ယောက်5ယောက်3ယောက်2ယောက်1ယောက်1ယောက်လောက်သဘောပေါက်လဲဖုံဖုံဟောရတာမြတ်ပြီအခုဟောတဲ့တရားခန္ဓာမှာညံရောက်ပါအဲ့ဒါဖုံဖုံဟောရကျွတ်နတ်အဲ့ဒီဝေယဝဆန်နဲ့တကွဆောင်ရွက်တဲ့ပုံကူတွေလည်းမြတ်သွားပြီဒီပုံကူတယောက်ကျွတ်သွားတဲ့အတွက်300ကျော်ကြီးထဲမှာ1ယောက်တော့မဲပေါက်မှာပဲ2ယောက်တော့မဲပေါက်မှာပဲ3ယောက်တော့မဲပေါက်မှာပဲအခုဘုံဘုံဟောတဲ့တရားညံမှာခန္ဓာမှာညံရောက်တော့အဲ့တော့တင်းနာတောင်းတာဘယ်တော့မှမကြောက်တော့ဘူး။ဩဒီရုပ်ရှိတာသူ့ဘာသူဖောက်ပြန်နေတာကိုမောင်ဖြူကသွားတင်းနေတောင်းနေလောက်ပါလား။သွားပြီးတော့နားခံစားတယ်ဒီစိတ်ကလေးဥဒါပြန်လှည့်ရှုတယ်။စောစောကစိတ်ကိုမရှုမိဘူး။စိတ်ဒီဥတော့ဒေါနှင်းဥကိုမရိုက်မိဘူး။ဟိုးပေါင်ကတင်းနေတောင်းနေနမဆင်းရိုက်။မရိုက်ပါနဲ့။ဘုံဘုံလည်းဥပမာလေးတွေနဲ့ပေးပြီးတော့ชุบแขชุบเว้ยโอ้ป่ะล่ะเว้ยอ
တို့စားကြပါကိုယ့်အတွက်မဟုတ်တော့ဝေယဝဆလောက်တဲ့ပုံကိုယ်တွေဒီစခိုင်းဖြစ်မြောင်လောက်တဲ့ပုံကိုယ်တွေအကျိုးရှိအောင်တရားလေးနဲ့ဒီခန္ဓာမှာညံပေါ်လာအောင်ရှုကြနော်ဘာသာလူပြောတာပဲစောစောဟောရရနဲ့ဘာသာလူပြောတယ်အခုထိုင်ခွင်းမှာကြင့်မှုကြင်ဤကြင့်ဟန်နှလုံးသွင်းရမယ်အရာတွေဘုံဘုံသွင်းတယ်လူ300မှာတယောက်လောက်သိလဲမြတ်တာပဲလူ300ထဲမှာတယောက်လောက်အမတန်သိနိုင်ခဲ့တဲ့တရားဂမ္ဘီရပညာခေါ်တယ်ဂမ္ဘီရဆိုတာနည်းနည်းတယ်သိမ်မွေ့တယ်ခက်ခဲတယ်ဂမ္ဘီရပညာသိမ်မွေ့နည်းနည်းခက်ခဲတဲ့တရားအခုဒီလိုသိလိုက်ရင်ရတဲ့လူကတော့အဲ့ဒါသန္တရာမှလွတ်တဲ့တရားကြီးရပါလားပဲဘာသာလူပြောတဲ့တရားပုံပြောတာမဟုတ်ဘူးသုတ်တန်ကြီးဟောတာမဟုတ်ဘူးဘုံဘုံကအဘိဓမ္မာခန္ဓာမှာဖြစ်ပေါ်တာတွေလျှောက်ဟောတာအဲ့တော့မိမိတို့ခန္ဓာမှာလည်းဖြစ်တာပဲသူများခန္ဓာမှာဖြစ်တာတွေဘုံဘုံဟောတာမဟုတ်ဘူးမိမိတို့ခန္ဓာမှာဖြစ်တာကိုဘုံဘုံဟောတာယောဂီတွေကိုယ်ခန္ဓာကိုရှုနော်လောက်ကြနောက်ဆုံးချိန်လေးမို့လို့ဘယ်နည်းလဲပြီးတော့လည်းစမ်းပါအတိပြုဟမ်ကျော်နေစမ်းပါသူကျွေးသူခံရတာပဲအမောင်ကမင်းလှုပ်လို့မရအောင်သူကျွေးနေသူခံပြီးတော့သူ့ဘာသူအဲ့ဒါပြင်ပေးလဲခဏပဲအဲ့တဲ့ဝင်มาပဲသူကျွေးသူကိုအောင်ဆက်ပဲလို့ကို့အဖြစ်ကိုလို့ကို့ဆုံးအောင်လိုက်လို့အဲ့လာမဲ့ပြောတာသူခံစားနေရတာသူဆုံးအောင်လိုက်ပြီလို့စေအဲဟုတ်ဟောလည်းသိဆုံးပြတယ် तू ကအခေါင်းညိနေပြတယ်တဲ့ဟုတ်တယ်ခင်ဗျာအေးနည်းနည်းမလေးမပြူတယ်အသာလေးပြင်ပေးပါလိုက်လိုက်ကပ်ပို့ပါတော့ဆင်ញင်းနဲ့ပုဂ္ဂိုလ်ရဲ့ဆင်ញင်းနော်တခါလေးဆင်ញင်းနဲ့ကြာပြီးတော့နေရတယ်အမှတ်တမဲ့ကြီးဒါမှမဟုတ်လေတင်းနဲ့တောင်းနဲ့ဝေဒနာလေးတက်လာတင်းနဲ့တောင်းနဲ့လို့မသိနဲ့ဝေဒနာလို့ပြောင်းသည်တင်းနဲ့တောင်းနဲ့သိတာလဲမဖြူလို့မောင်ဖြူလို့မွေးတော့ကသိလာတာမဟုတ်ဘူးဟာဒီလူပြေရောက်မှမှတ်လို့သိတဲ့စိတ်ကသိနေတာဒီယုံကြည်ကသူ့မှာမွေးတဲ့ကွာ
တင်းနဲ့တောင်းနဲ့လုံးဝမသိဘူးဒါဘုံမသိတာယုတ်သိတာနာလိုက်သိသည်များနန်စိတ်ကြီးပဲဒီယုတ်ကြီးကမွေးတဲ့ကနေ6ပြေခေါင်းတည်းသူဘာနေဘူးเวรไม่ไม่อยากตุไล่แม่ตุไล่ไม่เป็นมันตุไล่ตุกวนตัวมาขนาวအခုမှဆင်ញံတက်ဆင်ញံရတော့မေ့တတ်တယ်မေ့ရင်ပြန်ဆင်ញံအမေ့တယ်ဆိုတာအမှတ်တမဲ့မောဟကောကိုယ်ခန္ဓာကိုကိုယ်တော့ကိုယ်ဆင်ញံရတာအပိုင်ဆင်ញံရတာဒီလောက်ပိုင်တာပါရှိမလဲတရားကိုတကယ်သိရင်ကိုယ်ခန္ဓာမှာပဲရှိတာဒီခန္ဓာရဲ့အကြောင်းကိုကြည့်လိုက်ရင်ရုပ်ဇာတိနာမ်ဇာတိကိုကြည့်ရင်ဇာတိပိဖရလည်းဇာတိမြင်အောင်ကြည့်တယ်ဇာတိမြင်မင်းတို့ဒုက္ခမြင်ဇာတိပိဒုက္ခဇေယပိဒုက္ခဗျာတိပိဒုက္ခမရဏာပိဒုက္ခအပိယိသံယောဂဒုက္ခပိယိဝိပယောဂဒုက္ခဘုရားဟောတာအဲ့ဇာတိမြင်မင်းတို့သဘောပေါက်တယ်ဘုရူတဲ့ဒုက္ခလို့တာမောင်ဖြူလို့မတ်ဖြူလို့နောက်မှလာတဲ့နန္တရားကလူလေကြတာအခုယောဂီတွေအကုန်လုံးမတ်ဖြူမောင်ဖြူလို့နဲ့နေကြတာအဲ့စိတ်ကိုပြန်ရှုရစိတ်ကငါငါစိတ်ဖြစ်နေတော့မရှုတော့ဦးရှိစံဒေါ်နင်းဦးကသူမင်းမဖြစ်နေတော့သူမရရဘူးအဲ့လိုပဲစိတ်ကငါခံစားနေငါဖြစ်နေတော့မလုပ်ရဘူးဒီရုပ်ကြီးကနော်ဟိုးမွေးတဲ့ရေကြီးရနောက်လာတဲ့ကဘလာနဲ့လာတာဘာဘလာလဲဖြစ်ပြက်နဲ့လာတာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်တစ်ခုဖြစ်တစ်ခုပြက်နဲ့ဘုံဘုံဟောတာပြီရေကြီးရနောက်သွေးတဲ့သားတဲ့ခမငါဗျကိုလည်းမဟုတ်ဘူးအခုထိုင်နေရကိုလည်းမဟုတ်ဘူးသူများလည်းမဟုတ်ဘူးနတ်တွေဖန်ဆင်းတာမိဘကမွေးလာတာလည်းမိဘကနေပြီးတော့ငါသားလေးဖြစ်အောင်သမီးဖြစ်အောင်လုပ်တာမဟုတ်ဘူးအเจ้าနှစ်ခုတိုက်ဆိုင်လို့အကျိုးတရားယုတ်ကြီးတွေပေါ်လာအเจ้าကျိုးပဲအဲ့တော့ဒီယုတ်တရားကြီးဒီငါမဟုတ်သူမဟုတ်ဖြစ်ပြခန္ဓာကြီးပိုင်ရှင်မဲ့ကြီးအဲ့ဒါလိုမြင်အောင်ကြည့်ပါအဲ့ဒီတော့ပိုင်ရှင်ဝဲလို့သာမောင်ဖြူမတ်ဖြူတို့ကဝင်ပြီးတော့နားလိုက်တာကျင်းလိုက်တာဟုတ်စူးစမ်းလိုက်ဒီအကက်ခတ်လိုက်ဝေမန်လိုက်လုံနေတာမောင်ဖြူလူလေကြတရမလို့ခံစားနေတာဟိုးဒကမကြီးတယောက်ခံစားနေတာကိုရှုနော်ဝေဒနာဝေဒနာလို့ရှုလိုက်ဒကမကြီးဝေဒနာလို့ရှုပြင်းရင်နဲ့တော်ခြင်းနဲ့ပေးခံနေရတယ်ချိတ်ခံနေရတယ်အဲ့ဒါမောင်ဖြူမောင်ဖြူမချိမဆန့်ဖြစ်နေငါမဟုတ်ဘူးနော်ငါမဟုတ်ဘူးလို့လာတွက်လိုက်ကဲနင်မနဲ့ခံစားနင်ဖြစ်လာတာနင်ခံစားစားဆရာတော်ပြောတယ်မောင်ဖြူဒီခံစားတဲ့ဒီစိတ်ကမောင်ဖြူလို့ပြောတယ်နင်ခံတခါလေနင်ခံစားနေရတာအဲ့လိုစိတ်ကိုရံပြစ်ပါကိုယ်စိတ်ကိုကိုယ်ရံပြစ်ခဲတယ်အခုမှအရိယာကိုယ်စိတ်ကိုကိုယ်ပြန်ပြီးတော့ရံပြစ်ပြီးတော့ရှုသွားတာပုရုဇဉ်ကသူများရံပြစ်တယ်အရိယာကိုယ်စိတ်ကိုရံပြစ်တယ်အဲ့ဒါကွာအရိယာနဲ့ပုရုဇဉ်အဲ့ဒါကွာပုရုဇဉ်ကထစ်ကနဲ့သူများရံပြစ်တာအရိယာထစ်ကနဲ့ဆိုဩငါကြောင့်ငါစိတ်ကြောင့်ဒီစိတ်ကိုပဲဒီစိတ်ကတော်တော်မယိုင်းတဲ့စိတ်ကိုယ်စိတ်ကိုကိုရှုတယ်ပုရိသေတော့နင်ကမယိုင်းနဲ့သူများသွားရှုတယ်မဟုတ်ဘူးကိုယ်စိတ်ကသွားယိုင်းတယ်အခုတင်းနဲ့တောင်းနဲ့ထိုင်းနဲ့တရားလုံးနဲ့သူကလာဝင်ရှုပ်တယ်ပလင်ဖြတ်မယ်နော်ဖရာတောင်ကသတ်မလို့လဲဘောဓိပင်နဲ့ရွှေပလင်အောင်တော့မနတ်ကလာဖြတ်တယ်ပလင်လာလူတယ်ဗျာဒါကြားဘူးလေမှာဗုဒ္ဓဘာသာလူမျိုးတွေပလင်ကိုလာလူတယ်ဖရာဟိုသတ်ပညုဒ္ဒရညံရတော့အဲဓမ္မသနပလင်ကြီးနဲ့သီဟာသနပလင်ကြီးနဲ့တခါတည်းကိုညောင်မင်းကြီးပေါ်လာမနက်ကဖွားစုတခါတည်းကိုပေါ်လာပြီးတော့ဒါငါပလင်နဲ့
မနက်ကလည်းဖရလည်းမဟုတ်ဘူးငါသစ္စာလေးပါးနဲ့ငါပြုတာရတယ်ပလဲဒီမှာညင်းညဒီမှာလည်းညင်းလိုက်မယ်ခုအောက်ကထိုင်းနေတဲ့အခွေပလင်ကြီးဟာမနက်ဆိုတော့မကောင်းတဲ့စိတ်ကဖြစ်လိုက်မယ်ဖြစ်လိုက်ရင်သူ့ပလင်ဖြစ်သွားပြီအဖြစ်မှခံပါလေငါသစ္စာလေးပါးတရားကိုထိုင်းနေတာခန္ဓာဇာတိရုပ်ဇာတိနာမ်ဇာတိငါရှုနေတာဒါငါပလင်မင်းဘလောက်ဖြစ်ဖြစ်မပြည့်အောင်မောင်ဖြူကလာပြီးတော့မနတ်ကလာဖြစ်တော်ခြင်းနဲ့ဖြုတ်ခြင်းနဲ့ပြင်ခြင်းနဲ့အမလေးခံလိုက်ရတာအထက်တပါကိုကြံတီကြကြံတဲ့ကောင်အဲ့ဒါနော်မနတ်သူပလင်လာဖြစ်နေတာသူ့ကိုရှုပါသူ့ကိုမလွတ်ပါနဲ့ဒီလိုအတိကျလေးဘုံနီးမျိုးစုံနဲ့သဘောမပေါက်ပေါက်တာလေးတွေနဲ့ဥပမာလေးပေးတယ်သဘောပေါက်ဝင်ဟောပေးတယ်ခန္ဓာမှာဖြစ်တာလေဒီစိတ်ကလေးမောင်ဖြူစေတဲ့စိတ်ကလေးလူပြေရောက်မှသိတဲ့စိတ်ကလေးကိုသုံးမနီးလေးတွေဖုံဖုံပြပါလူ၃00ကျော်ရှိမှတယောက်လောက်သိရင်ဒါမြတ်တာပဲညိနေတာတရားမဟုတ်ဘူးနော်မှိတ်နေတာတရားမဟုတ်ဘူးမျောနေတာတရားမဟုတ်ဘူးချုပ်နေတာတရားမဟုတ်ဘူးနော်ဆင်ញင်ညာတရားဆင်ញင်နေဆိုတာဒီရုပ်ကိုနာနေကိုဆင်ញင်နေတာမောင်ဖြူကိုရှုနေတာခန္ဓာမှာသတိထားပြီးတော့ဒီစိတ်ကိုရှုတော့စိတ်တသတိပ္ပဒါမောမောင်ဖြူစတဲ့စိတ်ကိုရှုနေတာဒါစိတ်တသတိပ္ပဒါစိတ်ကိုသတိနဲ့ထားရှုမလဲဘလဲနေပြီလေမလဲရှုတာအိမ်မှာလဲလေရှုကြပါတို့နိုင်ငံသူနိုင်ငံသားတွေကဒီရောက်နေတာဒါဟာဘုံဘုဒ္ဓဘာသာရဲ့ဘုဒ္ဓဖရာရဲ့သာသနာကိုဘုံဘုံခန္ဓာတဲ့အပ်ပခဲ့တာနောက်ဘုံဘုံတို့လာနိုင်ရင်မှလာနိုင်တော့မယ်ဘယ်တော့မှဒီနိုင်ငံကိုလာနိုင်မှာမဟုတ်ဘူးအသက်ရွယ်ကြီးတော့ဒါတော့တပည့်တွေကိုအားနာလို့ဘုံဘုံလိုက်လာတယ်ဒီလိုလဲကြည့်မဲ့ပုဂ္ဂိုလ်တွေဘုံဘုံဝင်နေရတွေတဲ့ရှိလို့ရောက်လာတာအဲ့တော့ကိုယ်ဝင်နေရတွေကိုချွတ်တာမယ်တထိုင်နေနဲ့နော်သဘောပေါအောင်ရှုနောက်ဆုံးနေမလို့အစွမ်းကုန်ဖုံဖုံအမျိုးမျိုးပြလာတာငြိမ်းနေတာဘယ်လိုလဲမောင်ဖြူမွေးတော့ငြိမ်းနေလို့မသိဘူးအခုငြိမ်းနေလို့သိနေတာဒီမောင်ဖြူပဲသိမှုလေးပေါ်နေငြိမ်းနေလို့သိရင်မောင်ဖြူချုပ်နေတယ်လို့သိရင်မောင်ဖြူသူ့ကိုရှုပြက်မထားနဲ့ခန္ဓာမှာဗလာပြရမယ်ဒီရုပ်ကြီးကမွေးတော့ဘလာကြီးနဲ့လာတာဒုက္ခလည်းမရှိဒုက္ခလည်းမရှိချမ်းသာလည်းမရှိဆင်းရဲတာလည်းမရှိအခုမောင်ဖြူပါလာတော့မှခေါင်းမောင်းအနေနဲ့အစိမ်းရပြဿနာတက်ရုပ်ကြီးကတော့သူ့ဘာသူဖောက်ပြာပြီးတော့သူ့ပလင်ကြီးနဲ့သူထိုင်နေတယ်ဆက်တဲ့မောင်ဖြူဆိုတဲ့မာနကလာဖြတ်တင်းပြလိုက်ခြောက်ပြလိုက်တင်းပြလိုက်တောင်းပြလိုက်ကြိုက်ပြလိုက်ခဲပြလိုက်ပြင်အောင်လုပ်လိုက်အထက်ထက်မှာခြောက်လှန့်နေတယ်အမလီနာတယ်ငါတော့မခံနိုင်လို့ငါတော့သေးမှသူ၆နှံနေတယ်မောင်ဖြူကမွေးတော့လည်းပါတဲ့ကောင်မဟုတ်ဘူးလူပြေရောက်မှအဲ့ကောင်ကိုပေါင်းထားမိလို့လူပေါင်းမှနေဒါကြောင့်မလို့အသေဝနာစဘာလနာပါဏိတန်င်းစသေဝနာပူဇာစပူဇာနေရတယ်အိတ္တမန်လားအသေဝနာစဘာလနာလူမိုက်ကိုမပေါင်းနဲ့ရတယ်ခင်ဗျာလူမိုက်ဆိုတာဒုတိတာအယသမဖဲသမသကုဘိန်းစာအဲတခါလဲရမ်းလမ်းမှာရန်ကားနေတဲ့ပုံကိုလူမိုက်လို့ထင်တာမဟုတ်ဘူးအဲ့ဒီလူမိုက်ကဟောဒီနိုင်ငံပြောင်းလာအဲ့ဒီလူမိုက်နဲ့ဝေ့ရောသူမလာနိုင်ဘူးဘာမှပြီမှလူမိုက်နဲ့ပေါင်းဝေ့ဒါပေးနဲ့ပါလာတယ်အတွဲမှာလောဘလူမိုက်တွေဒေါသလူမိုက်တွေမောဟလူမိုက်တွေအပယ်ချမြကောင်းလေမခံချင်းတဲ့လူမိုက်တွေမောင်ဖြူကိုပေါင်းလာတာကိုလောဘဒေါသမောဟဆိုရလူမိုက်တွေအဲ့ဒါကိုအသုဘကဘာလဲနာပယ်ခွာလိုက်တယ်မပေါင်းနဲ့ဟာတင်းနေမခံနိုင်ဘူးမခံနိုင်နဲ့မပေါင်းနဲ့တင်းမခံနိုင်ရှုပ်ပြတယ်ဒုနဲ့သွားမပေါင်းနဲ့မခန္ဓာနဲ့ပေါက်ပြီးတော့ငြိမ်းနေနဲ့ခံစားတာဝေဒနာလို့ရရှုပ်လိုက်
ဟိုလည်းဝကြီးရှိကြီးရှာတယ်ဝကြီးကြီးတယ်ဒီကောင်သူ့ဝကြီးသူခန်းနေရတာဒါဆုံးမှကောင်းမှာတည်းဟာဒီနေ့သူဒါကိုကုံလိုက်မှာပဲဒီနေ့တင်ပြမယ်တောင်းပြမယ်သူက6လံပြလိမ့်မယ်မော်ဖြူကတို့ဒီယုံကြီးမှမွေးတော့တင်းတာတောင်းတာတွေမပါခဲ့ဘူးဟိုမတ်ဖြူလိုလက်ထဲရောက်မှအမလီငါပေါင်ကြီးကတင်းလိုက်တာမွေးတော့ပေါင်မပါဘူးမိဘတွေကဒါပေါင်ခေါ်တဲ့သမီးရဲ့ဒါတင်မောက်တယ်သင်ထားတဲ့သင်ညာတွေသင်လက်တွေအဲ့ဒီသင်လက်တွေကိုသင်ညာတွေကိုပညာနဲ့ရှင်းပြတာသင်ညာကိုပညာနဲ့ရှင်းမှသင်္ကာကင်းတယ်သင်ညာကြီးကိုတင်းတဲ့သင်ညာကြီးကိုသွားခန်းစားပြီးတော့တင်းနိုင်လွတ်အောင်ကြံသင်ညာကိုသင်္ကာမရှင်းဘူးသင်္ကာမကင်းတော့ဘူးဗောသင်ညာကိုသင်္ကာမရှင်းတော့သင်္ကာမကင်းဘူးငါနာတယ်ပဲထင်တယ်ကျိုးစားရတကယ်ကောင်းပါတယ်ဒါအခုဒီလိုကျင့်တဲ့ပုံစံတွေအကုန်လုံးတနေ့ရကြမှာကြီးပဲသူ့အသိနဲ့သူဗောလေရကြလိုက်မှာတောကတွေငိမ့်ရနေမှာဆရမမီးတွေတောက်လောင်နေတာငိမ့်ရလိုက်မှာစိတ်ကလေးတွေချမ်းသာလိမ့်မှာဒီခန္ဓာမှာလူမိုက်တွေထွက်သွားရင်ချမ်းသာပြီလောဘဒေါသမောဟຢာကကိလေသာတွေဒီကောင်တွေမောင်ဖြူကပေါင်းထားတာမောင်ဖြူကိုရှုပြည့်မောင်ဖြူကခေါင်းဆောင်ကြီးပဲသိမှုနန္တရားပဲသဘောပါပဲလို့စေနော်သဘောပါအောင်ရှုသာသာလေးညံလေးနဲ့ညံသမားရတယ်ဟောဒီတရားစင်ញံနဲ့ညာလိုက်အကဲခတ်နေတာဘယ်လိုလဲအဲ့ဒါမောင်းဖြူမွေးဆုံးကဒီယောက်ျားမှာအကဲခတ်တဲ့စိတ်မပါဘူးအခုအကဲခတ်တဲ့စိတ်ပါတယ်ရှုပ်ပြက်အထက်ထဲမှာစကားတွေပြောနေတယ်ဒီယောက်ျားထဲမှာလေယောက်ျားကြီးကငြိမ်းနေအထက်ထဲမှာမောင်းဖြူစကားပြောနေတရားဟောနေတယ်အဲ့သူရှုပ်ပြက်သူ့လက်မထားနဲ့ရှုပ်ပြက်ဆိုတာသူ့ကိုလက်သက်မခံနဲ့ပယ်ပလိုက်ဘယ်နဲ့ဧည့်သည်တွေလက်သက်ခန္ဓာအိရှင်ကဒုက္ခရောက်ဒီယုံကြည်ကအိရှင်နဲ့တူတယ်ဧည့်သည်စိတ်ကဒီမောင်းဖြူတင်းမြားတဲ့တောင်းမြားတဲ့မခံနိုင်ဘူးကြမ်းနေတဲ့ဝေဖန်တဲ့စူးစမ်းတဲ့လိုက်အကဲခတ်တဲ့အဲအဲ့ဒီကောင်မွေးဆုံးကပါလို့လားဒီယုံကြည်မှမပါပါဘူးအခုမှပါနေတဲ့ကောင်ရှုပ်ပြသူ့ဒါတရားပဲတရားဆိုတာအဲ့ဒါသဘောတရားသဘောတွေရှုပ်ပြတာခန္ဓာမှာသဘောမြင်မနှောမြင်မနှောကသဘောကိုမြင်တယ်တော့နော်အရှိရအဲယောဂီလေးနှစ်ယောက်ကလည်းတင့်နဲ့နဲ့လဲကျိုးစားသမီးတော့သမီးတော့မှာတမာတိတော့ရှိတယ်ညံမပါလို့ညံအခုညံထုတ်ပေးတာဟုတ်တမာတိခိုင်းကြီးမယူနဲ့ဆင်းညင်းမှာဝေဘာမှာသုံးသက်ပါဒီခန္ဓာကြီးကိုသုံးသက်ဝေဘာနာသူများလိုက်စဉ်းစားတာမဟုတ်ဘူးဒီခန္ဓာကြီးဘယ်ကဖြစ်လာတဲ့အခုထိုင်တဲ့ခန္ဓာကြီးဟာမိန်းမလည်းမဟုတ်ယောက်ျားလည်းမဟုတ်ပုဂ္ဂိုလ်လည်းမဟုတ်သတ္တဝါလည်းမဟုတ်အသက်လည်းမဟုတ်လိပ်ပြာလည်းမဟုတ်ตัวนี้ผิดเป็ดမျိုးကြီးผิดเป็ดกองကြီးผิดเป็ดกองကြီးเนี่ยถ่ายပြီးတော့နေတာဟောအခုမတ်ဖြူတို့မောင်ဖြူတို့ဆိုတော့ယောဂီကဝင်ပြီးတော့အလုတ်လုံနေတာအလုတ်တဲ့စိတ်ကိုရှုလွယ်လွယ်လေးကဲဒီလောက်ဖုံဖုံကတ်ပုတ်ပြီးတာတော့မှသဘောမပေါက်နိုင်ဘူးလားငြိမ်ရင်ဒီယောဂီကမိုးဆုံးကငြိမ်တာမသိခဲ့ဘူးငြိမ်တယ်လို့မသိဘူးမတ်ဖြူလက်ထဲရောက်မှငြိမ်တယ်လို့သိတယ်ငြိမ်တယ်လို့သိတယ်သိတယ်ရှုသတိထားပြန်ရှုပြတတိပြန်တတိထားတာကိုရှုတယ်လို့ပြောတာချုပ်နေတယ်မွေးတော့ချုပ်တယ်လို့သိလို့လားမသိဘူးအခုချုပ်တယ်လို့သိတဲ့အသိကိုလည်းပြန်ရှုဘလာဖြစ်ရမယ်ငါဆိုတဲ့ဒိဋ္ဌိတလုံးကိုဓာတ်ရိုက်ရှုွက်နေတယ်ပြတာပဲကျိုးစားကြဒီ300ကျော်တမှာတယောက်လောက်ရရင်ဒါဟောက်ွက်မြတ်ပြီ300ကျော်ဒီမှာတယောက်တော့ရဖို့ရနှစ်ယောက်ရဖို့ရတရားဆိုတော့ကုခဏမှာဖြစ်တာကိုကုစဉ်းရနေတာ
ဒီယုတ်ကြီးကဘယ်ရလာလဲရေချင်တော့ကဖြစ်ပြက်ခန္ဓာဟာဖြစ်ပြက်မြောင်ရှုဖြစ်ပြက်မောပေါင်းရှုဖြစ်ပြက်ဆုံးမဲ့မိုးကုတ်လည်းဟောတာပဲဒီခန္ဓာကြီးကဖြစ်ပြက်ကြီးပဲအဲ့ဒီဖြစ်ပြက်ကိုမြောင်ရှုဒီထိုင်းနေတဲ့ယုတ်ကြီးကဖြစ်ပြက်တုံးကြီးမိမလည်းမဟုတ်ယောက်ျားလည်းမဟုတ်မောင်ဖြူလည်းတဲ့ယောက်မမိမလိုတတ်တယ်ယောက်ျားလိုတတ်ပြီးသိနေတဲ့အသိစိတ်ဒီနန္တရားရှုံနေတာယောဂီလေးနှစ်ယောက်တင့်နဲ့နဲ့နော်သမီးတို့မှာသမာဓိကောင်းတယ်ဒီသမာဓိကြီးကိုအဟုတ်မှမနေနဲ့သမာဓိကပို့လိုက်ရင်သမာဓိကိုမယူနဲ့တော့ဉာဏ်ပိုင်းကိုယူဖျားပြီးဉာဏ်ပြတ်ပေါ့ကွယ်ပထမသီလထိန်နဲ့သမာဓိကြီးလာတော့သီလပြတ်သွားတယ်သမာဓိကြီးတယ်သမာဓိကနေပညာယူလာတော့သမာဓိဖြတ်ဖြစ်တယ်ဖျားပြီးဉာဏ်ဖြတ်တယ်ဒီကိစ္စတွေအဲ့ဒီမှာသမာဓိပဲယူနေတော့အခုတရားတက်လို့မရတော့သမารိခန္ဓာနဲ့နေခဲ့မှာဆိုလို့သမီးတို့နှစ်ယောက်ကသမာရိရှိထားတယ်အမတန်ကောင်းတယ်ဒါပေမဲ့ညံမပါဘူးခန္ဓာကိုဆင်ញင်တတ်တဲ့ညံဆင်ញင်ညံခေါ်တာပေါ့ဒီညံဒုညံမြတ်တွေရမှမဲ့လန်းကိုတိုက်ရိုက်လှစ်ခနဲ့လှစ်ခနဲ့နဲ့မဲ့တွေရပါအောင်ဒီချုပ်နေတာငြိမ်းနေတာကြီးကမဲ့ကိုမရနိုင်ဘူးဒီချုပ်တာကြီးနဲ့နေတနေ့လားဒီဒေါသနဲ့တွေ့တော့ဒိုင်းကနေထွက်လာအဲ့ဒါညံပါတော့မထွက်ဘူးတင်းနာတောင်းနာမွေးစုံကမပါဘူးနော်အခုတင်းနာတောင်းနာအခုမှမောင်ဖြူနဲ့ပေါင်းလာကြတာနှစ်တရာကြာတော့တင်းနာတောင်းနာငါဖြစ်နေတယ်အဲ့ငါဆိုတဲ့ဒိဋ္ဌိဖြုတ်ခြင်းရင်တင်းနာတောင်းနာပေါ်လာတော့မခံခြင်းနဲ့စိတ်ကလေးရှုလိုက်ပါတင်းနာတောင်းတာတဲ့ချက်မခံကျင်တာကလှုပ်ရှင်ပြုတ်ခြင်းမခံစားနိုင်တာကတောချက်တင်းနာတောင်းတာနဲ့ထောင်တော့မခံကျင်တဲ့တောချက်ထွက်လာတာပေါ့မခံကျင်တဲ့စိတ်ကိုသိခံပြီးတော့ရှုရှုပေးတာတော့မကြိုက်ဘူးဘုံဘောကမရှုနဲ့ရှုရင်လည်းသိခံမှုကြီးကိုရှုလို့မရဘူးမရှုဘဲနဲ့အသာလေးတင်းနာပေါ်တော့ခံစားနေရအခံစားတဲ့သဘောဝေဒနာကိုရှုမြန်နဲ့မြန တဏှာကြီးလောက်ကတော့မဖုတ်လောက်မกินလောက်နဲ့ယောဂီတွေတဏှာကြီးလောက်ကတော့ကောင်းကောင်းကြီးကျင့်နိုင်သွားပြီအဲ့ဒါကိုယ့်အိမ်မှာလည်းကိုကျင့်ကြပါဒါဓာသွေးတဲ့ဤဓာထက်တဲ့ဤဓမ္မဓာပေါ့ဓမ္မတရားဓာဓမ္မကိုကောင်းကောင်းသွေးကြပါအိမ်ကဓမ္မပြောတာမဟုတ်တရားဓမ္မကိုပြောတာကိုအိမ်ကဓမ္မကြီးသွားသွေးနေအောင်မယ်တရားဓမ္မအခုလိုဆင်ញင်သုံးသာပြီးတော့တဏှာကြီးလောက်ကလေးပဲအထုတ်ပါဘုံဘုံတို့ပမာပြေးရနေပြီးတော့သာဓုခေါ်ပါတယ်သမီးတို့သားတို့အကုန်လုံး
ဒါတနိုင်ငံရောက်နေတော့အခုခန္ဓာတွေကိုနင်းပို့ပေးတာဘုံဘုံတို့ဒီမျိုးမျိုးလေးဒါ9ရက်10ရက်မှာဟောမယ့်တရားကိုဘုံဘုံတို့ဓာတ်ရိုက်အပင်မခံပြီးတော့ဟောကွက်နဲ့ဘူခန္ဓာမှာစုကွက်ကိုပြရတာငိမ့်နေဒီရုပ်ကြီးမွေးတော့ငိမ့်နာမပေါ့အခုငိမ့်နာပါတယ်နောက်ကြတော့ကိုယ့်အကူကျင်းတဲ့သဘောပေါက်လာလိမ့်မယ်အဲတင်းနာတောက်နာမွေးတော့မပေါ့အခုမှတင်းနာတောက်နာပေါ်တယ်တင်းတဲ့အတော့နာပေါ်တော့ခံစားနေရတဲ့မာမဟုတ်ဘူးနော်ဒီရုပ်ကြီးရလဲဖြစ်ပြတော့ငါမဟုတ်ခံစားတဲ့နာငါမောင်းဖြူမောင်းဖြူတဲ့ခံလူလေကြငါအဲ့ဒီဒိဋ္ဌိပြုတ်ရင်ငါဆိုတဲ့ဒိဋ္ဌိပြုတ်အပယ်လွတ်တယ်သမီးတို့စူးစားကြသားတို့ရောသမီးတို့ရောဒိဋ္ဌိပြုတ်ခြင်းနဲ့အပယ်လွတ်ခြင်းအဲ့ဒီလမ်းဒီတလမ်းပဲရှိတယ်အဲ့တော့ဆက်ပြီးတော့အဲပဋိဌာန်ကတော့ပြည့်ပါပြီ။ဒါပါရမီပြည့်သွားပြီ။ညာနေလဲဒီဟောကတ်ကြီးကနောက်နောက်လဲဒီမှာဓာတ်ဟိုလင်းဖုံးဖုံးရဲ့အခုစီရှိနေမှာသဘောမပေါက်ရင်ရုပ်ဇာတိနာမ်ဇာတိဆိုတဲ့အဲတရားတွေလည်းပါပါတယ်။အဲ့တော့သိသိချာချာနာနာပြီးရင်ခန္ဓာမှာရှာခန္ဓာမှာဆင်းခြင်းမှာအဲ့ဒါသမီးတို့သားတို့မက်ဖို့လက်တကန်းရှိတယ်တော့ပြင်တော်ရုပ်တောင်းလို့ဟာငြိမ်လိုက်ချုပ်လိုက်ဟာရှူလိုက်ရှူချက်ရှူချက်ရှူလိုက်မလုပ်ရတော့ဘူးဩတရားဆိုတာဒီလိုဆင်ញင်ရပါလားမိမိရဲ့ခန္ဓာကြီးကိုရေရည်ရင်တော့ကလာတဲ့ရုပ်ဇာတိဆင်ញင်မလားဒါမှမဟုတ်အတွင်းမှာဟိုညွတ်ဒီညွတ်ညွတ်နေတဲ့နန္တရားသင်္ခါရခေါ်တဲ့စကားပြောနေတဲ့အထက်ထက်မှာလေရုပ်ကြီးတာငြိမ်နေစကားပြောနေတာမှတ်နေတဲ့သင်ညာအဲ့ဒါကိုရှုပြမထားနဲ့မွေးဆုံးကဒီကောင်ပါတာမဟုတ်ဘူးဒီနန္တရားအခုမှလာပြီးတော့ तू ကဝင်ပြီးတော့လူလေကြပြီးတော့အမလိုက်ရှုနေရှုတဲ့အကောင်ကမွေးဆုံးကမပါဘူးရှုပြည့်သူ့လည်းပြန်ညံနေမြောင်ကြည့်အဲ့ဒါလိုကြည့်လိုက်ရင်ဒီတရားဘာခံနိုင်မလို့လက်တကန်းနဲ့မိမိတို့သဘောပေါက်လာလိမ့်မယ်အဲ့ဒါကိုအိမ်ရောက်လဲရှုကြပါဒါနောက်ဆုံးပိတ်အိမ်နဲ့လွယ်တရားကြီးကိုဖုံးဖုံးဟောပြလိုက်ပါတယ်အဲဒိဋ္ဌံလည်းပြည့်ပါပြီတဏှာကြီးလောက်နဲ့အသာပါသွားတာကဲမိမိတို့ဒိဋ္ဌံပြုတ်တဲ့ပုဂ္ဂိုလ်ကအာဟာရသုံးဆောင်ပါတဲ့အသာလေးထွက်သွားပါနေပလိစီနေပလိသူကတော့နေပလိစီကိုထားလိုက်သူကသူထားလိုက်မပြုတ်နဲ့သူလန်းသူကုန်လိုက်ပလိစီတော့ဒါနောက်ဆုံးပိတ်ပဲသူကသူနောက်မှသူအသိပေါ်လာမှတော်ရင်တော်ဒါသူကျွေးသူခံနေတာသူလည်းကျွေးကြည့်တဲ့ပုဂ္ဂိုလ်ပဲကျွေးတယ်အဲ့ဒါအလုံးအယုံပြတဲ့ပုဂ္ဂိုလ်များအဟာရသုံးဆောင်ပါတဲ့အနောက်ကလည်းအစားစရာအရှင်သင့်ဗျာကောင်းလိုက်တဲ့ပါရမီတွေခေါ်တဲ့လူကလည်းဗဇက်ကိုကစုံမွင့်ပြက်လို့ရလားမရလားတော့မသိဘူးဘုံဘုံဗဇက်တော့ကစုံမွင့်ပြက်လမ तू आ တခါတဲ့ကိုဘာနဲ့တူလဲဆိုတော့အခုဒီမှာလဲတဲပေါ့တယ်ဘာလဲဟိုကာပွဲတွေမှာဟိုခေါ်တဲ့တွေမှာသောက်စားပြီးတော့မူးနေတဲ့လူတယောက်ဒါသူသောက်စားပြီးတော့မူးနေတဲ့အခန်းတွေပေါ့သူလောက်ခဲ့တဲ့ကနေဒီမှာလာပေါ်ရှူတာအသာလေးရှူတာလိုက်ရှူခုတော့တတိထားတတိထား
ူအသိရှိတယ်ရုပ်ကိုမလုံနိုင်ဘူးအသိရှိတယ်သူဒါမင်းနဲ့မောင်ဖြူဆိုတဲ့ရုပ်ကသူ့ကိုသူတောက်ခဲ့တာတွေသူဖြစ်ခဲ့တာတွေပေါ်မှာသူဖြစ်နေတာအဲ့ဒါအေးအဲ့ဒါလို့လေးလိုက်အဲ့ဒီအတိုင်းလေးလိုက်လို့ပြောအဲ့ဒီအတိုင်းလေးအဲ့ဒီအတိုင်းလေးပဲအသားလေးတတိထားလို့ဝင်လေထွက်လေလေးတတိထားလို့ပြော